ကြမ်းမစစ်ကောင်စီဒီဒါအရေးချင်းမရှိဘူးဆိုတာကအစတော့မြန်မာပြည်သူပြည်သားတွေလောက်ပဲတည်တာပါနော်မြန်မာပြည်သူပြည်သားတွေတည်တယ်ဒါပေမဲ့မြန်မာပြည်သူပြည်သားတွေကဒီအကြမ်းမစစ်ကောင်စီဒီအရေးချင်းမရှိဘူးဒီအကြမ်းမစစ်ကောင်စီဒီဘလို့မှအရေးချင်းမရှိပါဘူးဆိုတော့ကိုမြန်မာပြည်သူပြည်သားတွေပြောလို့ရှိရင်အကြမ်းမစစ်ကောင်စီကသူကမိုင်းရဲဆန်ပြီးတော့မှမြန်မာပြည်သူပြည်သားတွေကိုတတ်ဖြတ်တယ်ပြီးလို့ရှိရင်မြန်မာပြည်သူပြည်သားတွေရဲ့ထောက်ပြမှုကိုဒီအကြမ်းမစစ်ကောင်စီကလက်မခံဘူးနော်အဲ့လိုမျိုးအဲ့တော့မြန်မာပြည်သူပြည်သားအချင်းချင်းဆိုလို့ရှိရင်အကြမ်းမစစ်ကောင်စီကအင်မတန်မှအထင်သေးတယ်။နော်အခုဒီအကြမ်းမစစ်ကောင်စီကတဖြည်းဖြည်းနဲ့မြန်မာနိုင်ငံကိုအုပ်ချုပ်လာတဲ့အခါမှာအဲသူတနည်းကြော်သွားပြီပေါ့လေ။တနည်းကြော်သွားတဲ့အခါမှာအကြမ်းမစစ်ကောင်စီကမြန်မာနိုင်ငံကိုမအုပ်ချုပ်နိုင်ဘဲနဲ့သူ့ရဲ့အတွင်းပိုင်းလောက်ကိုပဲသူဒီအကြမ်းဖက်ပြီးတော့မှအုတ်ချုပ်တယ်သူလူတွေကိုလည်းသူအုတ်ချုပ်တဲ့ခါမှာလည်းအကြမ်းဖက်ပြီးတော့မှဖိအားပေးပြီးတော့မှသူအုတ်ချုပ်တာပါပဲဒါလောက်ရမယ်ဒီလိုမျိုးလောက်ရမယ်ဒီလိုမျိုးဈေးခိုင်းချက်တွေအတိုင်းလိုက်နိုင်ရမယ်နော်မင်းတို့နားထောင်ရမယ်ဆိုတော့ဖိပြီးတော့မှသူ့ရဲ့လူတွေကိုလည်းအဲ့လိုပဲအကြမ်းဖက်တဲ့နီးနဲ့အကြမ်းဖက်တော့အာနာအမိတ်နဲ့သူအကြမ်းမစစ်ကောင်စီကသူ့လူတွေကိုလည်းသူ့ရဲ့စစ်တပ်ထဲမှာလည်းအဲ့လိုပဲအုတ်ချုပ်ပါတယ်ပြီးတော့မြန်မာပြည်သူပြည်သားတွေကတော့အကြမ်းမစစ်ကောင်စီဒီအရေးချင်းမရှိပါဘူးအကြမ်းမစစ်ကောင်စီဒီနည်းနည်းမှအရေးချင်းမရှိပါဘူးဆိုတော့ကိုထောက်ပြတော်ညာလည်းပဲအကြမ်းမစစ်ကောင်စီကဂိမ်းမဆိုင်ပါနော်အဲ့တော့အခုဆိုလို့ရှိရင်ဒီ2020မှာကြတော့အကြမ်းမစစ်ကောင်စီအရေးချင်းမရှိဘူးဆိုတာဘယ်သူတွေပြောလာပြီလဲဆိုလို့ရှိရင်အာဆီယံအဖွဲ့ဝင်တွေကစပြောလာပြီအာဆီယံအဖွဲ့ဝင်တွေကစပြောလာပြီအခုဆိုလို့ရှိရင်ဒါမလေးရလည်းပြောတာပဲနော်မလေးရလည်းပြောတယ်နောက်ပြီးတော့မှတော်တော်များများဒီအာဆီယံဒီဘယ်လိုပြောမလဲဖိလစ်ပင်ကလည်းပြောတာပဲကြားနေပြီဒီအကြမ်းမစစ်ကောင်စီဒီအရေးချင်းမရှိဘူးဘလို့မှအရေးချင်းမရှိတဲ့ပုံကိုတယောက်ကထပြီးတော့မှဒီလိုမျိုးအာဏာကောက်သိမ်းနေဆိုတာထပြီးပြောတာအခုနောက်ထပ်ပြီးတော့မှဘသူထပြောလာပြီလဲဆိုလို့ရှိရင်စင်ကာပူဝန်ကြီးချုပ်ကိုယ်တိုင်ပြောလာပြီစင်ကာပူဝန်ကြီးချုပ်ကိုယ်တိုင်ပြောလာတဲ့ဟာကိုကျွန်တော်တို့ကြည့်အောင်အဲ့တော့ဟိုဘက်ဘောမအတိုင်းဝိုင်းနေကတော့ခင်ဗျားတို့ဘက်ကဒီအကြမ်းမစစ်ကောင်စီဒီအရေးချင်းမရှိဘူးဆိုတာကတာမန်ပုံကိုပြောတာမဟုတ်ပါဘူးတကယ်ဝင်ကြီးချုပ်တွေနော်တကယ်စင်ကာပူဝင်ကြီးချုပ်တွေကိုယ်တိုင်ကလည်းအရေးချင်းခင်ဗျားတို့အကြမ်းမစစ်ကောင်စီမင်းအောင်လိုက်ဒီအရေးချင်းမရှိဘူးနော်မရှိတဲ့အတွက်ကြောင့်ထုတ်ပြောလာကြပြီဖြစ်တဲ့အတွက်ကြောင့်မလို့ခင်ဗျားတို့အကြမ်းမစစ်ကောင်စီအတားဝိုင်းနေသည်ကို့အခြေအနေကိုသိကို့စင်တန်ကိုသိနော်ပြောရင်လည်းမကောင်းနော်နိုင်ငံကြီးမှာဝင်ရှုပ်နေတဲ့ဟာတွေအားလုံးနော်ခင်ဗျားတို့အကြမ်းမစစ်ကောင်စီတွေသိမြန်မာနိုင်ငံရင်းနဲ့ပတ်သက်ပြီးတော့မှပေါ့နော်ကျွန်တော်တို့ဒီအမေရိကန်သမ္မတနဲ့စင်ကာပူဝန်ကြီးချုပ်ကမြန်မာအရေးပူးတွဲပြီးတော့မှထုတ်ပြန်ကြေညာချက်တခုထုတ်ပြန်ထားတော့တွေ့ရပါတယ်အဲ့ဒီကောင်းဆုံးချက်တွေကိုကျွန်တော်တို့ဒီနေ့မနက်မှာအပြန်လည်ပြီးတော့မှ speed out လုပ်ပေးမယ်အဲ့တော့အမေရိကန်သမ္မတနဲ့စင်ကာပူဝန်ကြီးချုပ်မြန်မာအရေးကိုပူးတွဲပြီးတော့မှထုတ်လုပ်တယ်အဲ့တော့အမေရိကန်သမ္မတကလည်းမြန်မာနိုင်ငံပေါ်မှာမြင်တဲ့အမြင်တွေမြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအခြေအနေတွေအဲ့ဒါနဲ့နောက်ပြီးတော့မှစင်ကာပူဝန်ကြီးချုပ်စင်ကာပူဝန်ကြီးချုပ်နဲ့မြန်မာနိုင်ငံအရေးပူးတွဲဟာလေအဲ့တော့ဒီအမေရိကန်ကလည်းဒီမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှအာဆီယံကြီးအားလုံးနားမလည်တဲ့ဟာတွေအားလုံးကိုတဖြည်းဖြည်းနဲ့ပြောပြလာနေပြီလို့တော့ကျွန်တော်ဒါတုံ့တက်လို့ရနေပြီเนาะအဲ့တော့မြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှအမေရိကန်ဖြည်းဖြည်းချင်းအာဆီယံကိုနားလည်သဘောပေါက်လာအောင်ပြောနေပြီဘာဖြစ်လို့လဲဆိုတော့အာဆီယံကလည်းအာဏာရှင်တွေနဲ့အတူနှစ်ပေါင်းများစွာခရီးဆက်ခဲ့တာဟုတ်တော့အာဆီယံဆိုတာအာဏာရှင်တွေရဲ့အနာရှင်အတိုင်းဝိုင်းတစ်ခုဆိုလို့ရှိရင်ဒါပြောလို့ရတယ်နော်အဲ့တော့ဒီလိုမျိုးအာဆီယံထဲမှာအနာရှင်အုပ်စုတွေရှိတယ်အနာရှင်တွေကပူးပေါင်းထားတဲ့အတွက်ကြောင့်အဲ့လိုမျိုးအာဆီယံအတိုင်းဝိုင်းနေတဲ့ကိုအခုဆိုလို့ရှိရင်အမေရိကန်သမ္မတကနေပြီးတော့မှတဖြည်းဖြည်းနဲ့သူတို့ထိုးပေါက်လာပြီးတော့မှမြန်မာနိုင်ငံရဲ့အခြေအနေတွေကိုပူးတွဲထုတ်ပြန်လာတာကိုတွေ့ရတယ်အဲ့ဒီတဲမှာစင်ကာပူဝန်ကြီးချုပ်နဲ့မြန်မာအရေးပူးတွဲထုတ်ပြန်တာကိုတွေ့ရတယ်အဲ့တော့ပူးတွဲထုတ်ပြန်ချက်ကိုကျွန်တော်တို့ကြီးလိုက်လို့ရှိရင်အစားအလဲအစုံထီကိုချုပ်ဝင်လိုက်လို့ရှင်မြန်မာနိုင်ငံမှာအခုရှိနေတဲ့တရားမဝင်အကြမ်းမစစ်ကောင်စီမဲအောင်လိုက်ပြီးဘလို့မှအရေးချင်းမရှိဘူးဆိုတာကိုပြောနေတာဖြစ်ပါတယ်ခင်ဗျာအဲ့တော့ဘလို့ပူးတွဲပြီးတော့မှမြန်မာအရေးကိုထုတ်ပြန်ထားလဲဆိုလို့ရှင်တရားမဝင်အကြမ်းမစစ်ကောင်စီကဖမ်းဆီးထားတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့သမ္မတဦးမြင့်အပါအဝင်အဲ့တော့အမေရိကန်နဲ့စင်ကာပူဝန်ကြီးနဲ့တွေ့လိုက်တဲ့အခါမှာဘယ်သူကရှေ့တန်းကနေဝင်လာလဲဆိုလို့ရှိရင်တရားဝင်အကြမ်းမစစ်ကောင်စီဖမ်းဆီးထားတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့သမ္မတကြီးဦးဝင်းမြင့်အဲ့တော့အကြမ်းမစစ်ကောင်စီကနိုင်ငံအရေးပေါ်တော့ကမ္ဘာအသီးအမှတ်ပြုနိုင်ငံကြီးအကြောင်းဆွေးနွေးရင် तू ကလူရမဝင်အဲ့ဒါကအကြမ်းမစစ်ကောင်စီကိုယ့်အရေးချင်းကိုယ်သိပေါ့နော်အကြမ်းမစစ်ကောင်စီဒီကမ္ဘာအရေးနိုင်ငံအရေးကိုဆွေးနွေးလိုက်လို့ရှိရင်
လူရမွေမှုကဘာအရေးနိုင်ငံရေးကိုဆွေးနွေးလိုက်လို့ရှင်ဘသူကရှိတဲ့ကနေပါလာလဲဆိုလို့ရှိတရားဝင်အကြမ်းဖက်စစ်ကောင်စီဖမ်းဆီးထားတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကရှေ့ရပါလာတယ်ပြီးလို့ရှင်တမရဦးဝင်းမြင့်ကရှေ့ကပါလာတယ်ပြီးတော့အပဝေနိုင်ငံခြားသားတွေတော့နိုင်ငံရေးအကျဉ်းသားတွေအားလုံးပါလာတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီကလူရမွေကဘာအရေးနိုင်ငံအရေးကိုစဉ်းစားပြောကြပြီဆိုကြပြီဆိုလို့ရှိရင်ကျွန်တော်တို့ဖလှယ်ကြပြီဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီကပါလေလူရမုံစင်ရင်သွင်းခံရခြင်းနဲ့မရှိဘူးเนาะဘာကြောင့်လဲဆိုလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်စီရဲ့ဒီအရေးအချင်းလည်းမရှိပါဘူးအရေးအချင်းလည်းမရှိဘူးနောက်ပြီးတော့မှကိုယ်နေရာလဲကိုယ်မနေလို့စိတ်မဆိုးနဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းနေအားလုံးခင်ဗျားတို့မြန်မာနိုင်ငံကြီးမှာကိုယ်နေရာကိုယ်မနေလို့ပြဿနာတွေဖြစ်နေတာခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်တွေကိုယ်နေရာကိုယ်မနေလို့လူရသွင်းမခံရအကိုညမှာကိုနေတက်မယ်ထိုက်တက်မယ်ပြောတက်မယ်ဆိုတက်မယ်ဆိုလို့ရှိရင်အင်မတန်ကောင်းတဲ့အဖွဲ့အစည်းတခုတော့ဖြစ်သွားနိုင်ကောင်းဖြစ်နိုင်လိမ့်မယ်ဒါပေမဲ့အခုကအချမ်းမစစ်ကောင်းစီတီကိုညမှာကိုမနေတက်ဘူးကိုအရေးချင်းကိုမသိဘူးအရာရာလိုက်ပြီးတော့မှဆုတ်ဖတ်တယ်ပြည်သူအုပ်ချုပ်ရေးတွေလိုက်ဆုတ်ဖတ်တယ်ပြည်သူလူထုဥဆောင်တဲ့အရာတွေကိုလိုက်ပြီးတော့မှခင်ဗျားတို့အချမ်းမစစ်ကောင်းစီကလိုက်ပြီးတော့မှဆုတ်ဖတ်နေတဲ့ခင်ဗျားတို့ရဲ့အချမ်းမစစ်ကောင်းစီရဲ့ဂုံတိုက်ခါတွေနောက်ခင်ဗျားတို့အကြမ်းမက်စစ်ကောင်စီရဲ့ဖွဲ့စည်းပုံတွေအများကြီးထိခိုက်တယ်။နောက်ပြီးတော့မှခင်ဗျားတို့အကြမ်းမက်စစ်ကောင်စီရဲ့လှုပ်ဆောင်မှုတွေတည်မိမ့်မိတ်သွားတယ်။လူရမဝင်ဘူးဆိုတာကိုတွေ့ရတယ်။အခုစင်ကာပူဝန်ကြီးချုပ်နဲ့နော်တမရဒီဂျိုးဘိုင်တန်တို့ကနေပြီးတော့မှတွေ့ဆုံတဲ့အခါမှာဘသူအရေးကိစ္စတွေကပဲရှေ့တန်းပြောကြနေဆိုလို့ရှိရင်နိုင်ငံတော်အတိုင်ပင်ခံဒေါက်တာဆန်းစုကြည်အကြောင်းပါတယ်။တမရဦးဝင်းမြင့်အကြောင်းပါတယ်။နောက်ပြီးတော့မှဖမ်းဆီးခံထားရတဲ့နိုင်ငံသားတအကြောင်းတွေပါသလိုနိုင်ငံရေးအကျဉ်းသားတွေပြန်လုပ်ဖို့အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့စင်ကာပူဝန်ကြီးချုပ်လီရှန်လွန်းနုတ်ကနေပြီးတော့မှပူးတွဲပြီးတော့မှတောက်ဆိုလိုက်တာကိုတွေ့ရတယ်။ပြောချင်တာကမြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီတွေအရေးချင်းလုံးဝမရှိဘူး။အရေးချင်းတကယ်ရှိတယ်ပြေဝါတယ်နိုင်ငံတကာနဲ့ရင်မောက်တမ်းပြီးနိုင်ငံတကာနဲ့ပတ်သက်ပြီးတော့မှတကယ်ရင်မောက်တမ်းပြီးပြောနိုင်နိုင်ဆိုနိုင်တဲ့ပုံကိုယ်တည်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရှိမယ်ပြီးလို့ရှိရင်သမ္မတကြီးဦးဝင်းမြင့်ရှိမယ်။ဒါတော့ပါပဲ။အဲ့တော့အကြမ်းဖက်စစ်ကောင်စီတွေအရေးချင်းမရှိပါဘူး။အရေးချင်းမရှိဘူးဒါကိုပြောနေတာ ਨੇ အတူတူပဲမတ်လ29ရက်နေ့ကဝါရှင်တန် DC တမရအင်ဂျူတော်မှာထိပ်တီးခေါင်းဆောင်2ယောက်ကနှစ်နိုင်ငံပေါ့နော်နိုင်ငံအရေးကိစ္စအပဝင်နိုင်ငံတကာအရေးတွေ ਨੇ အတူမြမအရေးကိုထဲသွင်းဆွေးနွေးတဲ့အခါမှာတောင်းဆိုလိုက်တာဖြစ်ပါတယ်အဲ့တော့ဒေတာတွင်းနေမှာတည်ငြိမ်မှုကိုထိခိုက်စေတဲ့မြမအရေး ਨੇ ပတ်သက်လို့အလွန်မင်းစိုးရင်ပူပန်ဆိုတဲ့ ਨੇ ဆိုတဲ့အကြောင်း ਨੇ ပတ်သက်ပြီးတော့မှအမေရိကန်တမရဂျူဘိုင်တန်ရဲ့ဂျူဘိုင်တန်နဲ့ပေါ့နော်နောက်စင်ကာပူဝန်ကြီးချုပ်လီရှန်လွန်းနုတ်ကနေပေါ့မှာပြောပြပါအဲ့တော့တရင်လေးကအဲ့လိုလေးပြန်ဖြီလိုက်မှာပေါ့နော်အင်မတန်ကိုအရသာရှိတဲ့တရင်တစ်ပုဒ်ဖြစ်ပါအဲ့တော့ဟိုနိုင်ငံအရေးကဘာအရေးအနေနဲ့ပြောကြပြီဆိုလို့ရှိရင်လည်းအချမ်းမတ်စစ်ကောင်စီအကြောင်းမပေါ့အချမ်းမတ်စစ်ကောင်စီကိုဦးစားပေးတယ်ဆိုတဲ့အကြောင်းအရာလေးမပေါ့ဘာလို့အကြောင်းအရာတွေပဲပါလဲဆိုလို့ရှိရင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်အကြောင်းပါတယ်သမ္မတကြီးဦးဝင်းမြင့်အကြောင်းပါတယ်နောက်ပြီးတော့မှနိုင်ငံသားတွေပါတဲ့အပြင်နောက်ပြီးတော့မှဒီဖမ်းဆီးခံထားရတဲ့နောက်အပြစ်မဲ့တဲ့သူတွေအကြောင်းပဲပါတယ်အဲ့ဒါဒီအချမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအကြောင်းတွေတစ်စက်မှလည်းမပေါ့။ဘာကြောင့်လဲဆိုအချမ်းမတ်စစ်ကောင်စီရဲ့ဒီအရေးချင်းလည်းမရှိပါဘူး။နော်အရေးချင်းလည်းမရှိဘူး။အုပ်ချုပ်မှုဆိုရင်လည်းညံ့၊စီရေးဆိုင်ရင်လည်းညံ့၊စီးပွားရေးဆိုင်ရင်လည်းညံ့ဘာမှတုံ့ဆောင်လို့မရတဲ့အဖွဲ့အစည်းဖြစ်ပါတယ်။ပြောချင်တာကဒီအချမ်းမတ်စစ်ကောင်စီအဖွဲ့ဝင်တွေဒီစစ်တပ်ကစစ်တပ်နေရာမှာပဲနေတဲ့နေဆိုတဲ့အကြောင်းကိုပြောချင်တာနော်။အဲ့တော့စစ်တပ်ကနိုင်ငံရေးမှာခင်ဗျားတို့တွေဒီမဆိုင်တဲ့နေရာတွေကိုဝင်ရောက်ဆုတ်ဖတ်လို့ရှင်တဖြည်းဖြည်းတဖြည်းဖြည်းနဲ့ခင်ဗျားတို့ရဲ့အချမ်းမတ်စစ်ကောင်စီရဲ့ဂုံတိုက်ခါတွေဒီဖြည်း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 ချင်းကဘာအလင်မှာမိမ့်မိသွားမယ်နော်နောက်ကြလို့ရှိရင်မြန်မာပြည်သူပြည်သားတွေကဥပိ္ပခါပြုတ်ရင်မကဘူးကဘာနိုင်ငံကြီးအားလုံးကပါခင်ဗျားတို့အကြမ်းစစ်ကောင်စီအဖွဲ့တွေအားလုံးကိုဥပိ္ပခါပြုတဲ့အဖွဲ့ဖြစ်နေပြီဆိုတာကိုဒါတခါတည်းပြောလို့ရပါမယ်မြန်မာပြည်သူတွေအကျိုးအတွက်ကိုစင်ကာပူအပါဝင်အာဆီယံအသင်းကအပြည့်သဘောဆောင်ပြီးတော့မှဂျာဝင်ဆောင်ရနေတာကိုအမေရိကန်အနေနဲ့အတိမတ်ပြုပါတယ်လို့သမရဘိုင်ဒန်ကနေပြီးတော့မှစင်ကာပူဝန်ကြီးချုပ်ကိုပြောလိုက်ပါတယ်နော်ပြီးတော့မှအဲ့ဒီအပြင်အာဆီယံဘုံသဘောတူညီချက်၅ရပ်ကိုအမြန်ဆုံးအကောင့်ထဲပို့ဖို့အတွက်ခေါင်းဆောင်၂ယောက်ကဒီတရားမဝင်အကြမ်းဖက်စစ်ကောင်စီကိုတိုက်တွန်းလိုက်ပါတယ်တဲ့အဲ့တော့မြန်မာစီးပွားရေးတိုးတက်မှုနောက်ပြန်ဆုတ်သွားတဲ့အဖြစ်ရအနေနဲ့တရားမဝင်ငွေကြေးအနေနဲ့တိုးလာနေတာကိုလည်းစိုးရင်ပူပန်နေဆိုတဲ့အချက်လက်တွေပါဝင်ပါတယ်အဲ့တော့အခုချိန်မှာပေါ့နော်ဒီအာဆီယံအဖွဲ့ဝင်တွေကလည်းဒါဖိအားတစ်ခုတော့ရောက်နေအာဆီယံနေတွေသူတို့လှုပ်ချင်တဲ့အတိုင်းသူတို့လှုပ်လို့မရဘာဖြစ်လို့လဲလဲအာဆီယံဘုံသဘောတူညီချက်၅ရပ်အဲ့ဒီဘုံသဘောတူညီချက်၅ရပ်ဒီတကယ်လက်တွေ့အကောင့်တွေဖော်ရလာเนาะပြီးတော့မှအဲ့ဒီဘုံသဘောတူညီချက်၅ရက်ထဲမှာမှနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုပြန်လုံပေးရမယ်။နောက်ပြည်သူလူထုရွေးကောက်တိုင်ပေါင်းထိုင်တဲ့သမ္မတကြီးဦးဝင်းမြင့်ကိုပြန်လုံပေးရမယ်။နောက်ဖမ်းဆီးခံထားတဲ့သူတွေအားလုံးကိုပြန်လုံပေးရမယ်။အဲ့ဒီအရာတွေကိုလက်တွေ့လုပ်တယ်မလုပ်ဘူးဆိုတာကိုထောက်ထောက်ကြည့်နေ
မလုံးသေးမရလုံးသွေးလေးရတော့ဒီအကြမ်းမဆစ်ကောင်စီမရလာသည်အရေးချင်းလည်းမရှိပါဘူးနောက်ပြတ်မှဘာဖြစ်လို့ပြန်လို့ခိုင်းတာလဲဆိုလို့ရှိရင်မြန်မာနိုင်ငံရဲ့နိုင်ငံရေးအကြောင်းတွေမျက်နှာမြန်မာနိုင်ငံရဲ့ရှိလာမဲ့အနာဂတ်အကြောင်းတွေအားလုံးကိုပြောကြမယ်ဆိုကြမယ်ဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီမှာအရေးချင်းမရှိပါဘူးနော်ဒါပုံမလေးလေးပြောပြတာအရေးချင်းမရှိတဲ့ပုံကိုယ်တွေဒီအရေးချင်းမရှိတဲ့အဆင့်တန်းလောက်မှာပဲရှိတယ်ဆိုတော့ဒါသူတို့ရဲ့ပြောစကားပါပဲသူတို့ရှိကအဲ့လိုမျိုးအဲ့ဒါပါပဲအဲ့တော့ကျွန်တော်စိတ်ဝင်စားလို့ဒါလာပြီးတော့မှဟို comment လာရေးကြတဲ့ပုံကိုယ်တွေကိုလည်းကျေးဇူးတင်ပါတယ်နော်ဟိုဝဲချက်ခွက်ကကျွန်တော်စိတ်ဝင်စားလို့ကျွန်တော်ရဲ့ like လို့ like ကြည့်တယ် comment လာပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ခင်ဗျားတို့ဆဲဆဲဆူဆူခင်ဗျားတို့ comment လာလာရေးတာဒီကျွန်တော်စိတ်ဝင်စားလို့ကျွန်တော်ပြောတဲ့စကားလေးကိုစိတ်ဝင်စားလို့အတိအမှန်ပြုလို့ခင်ဗျားတို့ comment လာရေးတာဟုတ်ပြီလားတကယ်၍ခင်ဗျားတို့ဟိုဘက်ရက်ခွက်ကကျွန်တော်အတိအမှန်မပြုဘူးကျွန်တော်ကိုတတော်လေးကိုမုန်းနေဆိုလို့ရှိရင်ကျွန်တော်ရဲ့ live ကိုခင်ဗျားတို့ block သွားတာကြာပြီကျွန်တော်စိတ်ဝင်စားလို့ social ရဲ့သဘောတဘာဝပါလေစိတ်ဝင်စားတယ်ဆိုရင် comment ပေးတယ်ဆူဆူကောင်းကောင်း comment ပေးတယ်အဲ့ဒါဒီစိတ်ဝင်စားမှုရှိတယ်ဆိုတဲ့အကြောင်းလာပြတယ်ဟုတ်ပြီလားအဲ့တော့ခင်ဗျားတို့တွေဒီခင်ဗျားတို့ဟိုဘက်ရက်ွက်ကဒီကျွန်တော်စိတ်ဝင်စားလို့ comment လာရေးတာကျွန်တော်ရဲ့ live ကိုခင်ဗျားတို့တွေဒီမကြည့်ရမနေနိုင်အောင်ဖြစ်နေလို့ခင်ဗျားတို့တွေဒီ comment လာရေးကြတာဟုတ်ပြီလားအဲ့ဒါပါပဲအဲ့တော့အခုဆိုလို့ရှိရင်အကြမ်းမဆက်ကောင်စီဒီအရေးချင်းမရှိဘူးဆိုတာတဖြည်းဖြည်းတဖြည်းဖြည်းနဲ့ဘယ်အတိုင်းဝိုင်းနေကနေလို့မှစပြောလာပြီလဲဆိုလို့ရှိရင်ဒီအာဆီယံအတိုင်းဝိုင်းနေကနေစပြောလာပြီဖြစ်ဖြစ်ချင်းတိလာမှာပါလူတယောက်ရဲ့မျက်နှာဖုံးဆိုတာကဖုံးထားလို့မြောက်သူဒီကွာကြလာမှာပဲဒီအကြမ်းမဆက်ကောင်စီဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးလေးကြီးမိုးကြီးသူလျှောက်ပြောထားတဲ့အရာတွေအားလုံးအခုမြန်မာနိုင်ငံဘယ်နေရာဘယ်ဒေသတွေကိုဒီအကြမ်းမဆက်ကောင်စီဒီအုပ်ချုပ်နိုင်သေးလို့လဲဘယ်နေရာမှမအုပ်ချုပ်နိုင်သေးဘူးနောက်ပြီးလို့ရှိရင်သူဒီလေညာကောက်ကွေ့ပြီးတော့မှအခုဒါပုံမှန်လည်းနေပြောပြမယ်ဗျာအကြမ်းမဆက်ကောင်စီဒီမြန်မာနိုင်ငံကိုတော့မှအုပ်ချုပ်နိုင်သေးဘူးအခုသူတို့ဘာလုပ်နေကြလဲဆိုလို့ရှိရင်အကြမ်းမဆက်ကောင်စီဒေါက်တိုင်ခရိုနီတွေကတကြမှာတဲ့သူတို့ကဲဖို့အတွက်ဆိုပြီးတော့မှသူတို့လက်မှတ်တစ်စောင်ကို9သိန်းနဲ့ရောင်းနေကြတယ်။နော်လက်မှတ်တစ်စောင်9သိန်းနဲ့ရောင်းနေကြတယ်။အဲ့လိုမျိုးအဲ့တော့နိုင်ငံကမအုပ်ချုပ်နိုင်သေးဘူး။ပြည်တစာရက်ကွက်ကသူတို့ကဖန်တီးနေပြီ။အကြမ်းမဆက်ကောင်စီကပါလေပြည်တစာရက်ကွက်ဖန်တီးတယ်။ပြီးတော့အခုအကြမ်းမဆက်ကောင်စီတွေဘက်ကမိန်းကလေးတွေတော်တော်များများဆိုလို့ရှိရင်သူတို့ရဲ့အတိုင်းဝိုင်းနေတဲ့မှာဖျော်ဖြေဖို့အတွက်ကိုအများကြီးလိုက်စုနေ။နော်အများကြီးလိုက်စုနေ။အဲ့တော့ရန်ကုန်မှာဆိုလို့ရှိရင်လည်းမြောက်ဥက္ကလာတွေကကောင်မလေးတချို့လည်းပါသွားတယ်နော်။အောက်ကလာတဲ့ကကောင်မလေးလေပါသွားရယ်နော်ရံပုံလေးရက်ွက်တော်တော်များများဟုတ်ပြီလားစင်ကြီးပုံးရက်ွက်ကကောင်မလေးတွေအားလုံးအကြမ်းမစစ်ကောင်စီအတိုင်းဝိုင်းကိုဖျော်ဖြေဖို့အတွက်ခမားလူတွေဒီပါနေတယ်ဆိုတဲ့အကြောင်းအဲ့ဒီမိန်းကလေးတွေအဲ့ဒီကောင်မလေးတွေမမိပါစေနဲ့နော်ဟုတ်ပြီလားအဲ့တော့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းခမားလူတွေဒီတဖြည်းဖြည်းတဖြည်းဖြည်းနဲ့ဒီတကြံပါဆိုလို့ရှိရင်ခမားလူအကြမ်းဖက်စစ်ကောင်စီကိုပြည်တစာရက်ွက်ထုတ်ထောင်မှုအတွက်ခမားလူတွေဒီဝိုင်းဝန်းပြီးတော့မှပူပေါင်းပြီးတော့မှပါဝင်နေနေကြတယ်ဆိုတဲ့အကြောင်းကိုပြောခြင်းတယ်ဟုတ်ပြီလားအဲ့တော့မြန်မာနိုင်ငံကတော့ခင်ဗျားတို့တွေဒီအကြမ်းမဆက်ကောင်စီဘက်ဒီဘလို့မှမအုပ်ချုပ်နိုင်သေးပါဘာအတွင်မှလည်းမပေါ်ပါအုပ်ချုပ်နိုင်တဲ့စွမ်းရည်လည်းတစ်စက်တစမှမရှိပါဒါအပွင့်လိုက်ဆုံးပြောပြတာခင်ဗျားတို့အကြမ်းမဆက်ကောင်စီလုတ်တက်တာဆိုလို့ဘာရှိမလဲဆိုလို့ရှိရင်ပြည်တစာရက်ွက်တော့တီထောင်တတ်တယ်ပြည်တစာရက်ွက်ပြည်တစာအတိုင်းဝိုင်းနော်အဲ့တော့ဗိုလ်ချုပ်အောင်ဆန်းပြောခဲ့တာလည်းမှတ်ပါတယ်ခင်ဗျားတို့အကြမ်းမဆက်ကောင်စီတွေဒီခင်ဗျားတို့အဖွဲ့တွေဒီပြည်တစာနော်အဲ့ဒီနိုင်ငံကိုပဲခင်ဗျားတို့တီထောင်တတ်ပါတယ်တကယ်ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှင်နိုင်ငံဆိုတာတကယ်ကမ္ဘာနိုင်ငံရေးအသွင်ရှိရမယ်ပြီးလို့ရှင်မြန်မာနိုင်ငံရေးအသွင်ရှိရမယ်မြန်မာနိုင်ငံရေးအသွင်ဆိုတာကကိုယ်လုပ်ယူဖန်တီးထားတဲ့နိုင်ငံမဟုတ်ဘူး Federal Democracy နိုင်ငံရေးအသွင်ရှိရမယ်ကမ္ဘာနိုင်ငံရေးကြတော့မြန်မာနိုင်ငံမှာရှိနေတဲ့သူတွေအားလုံးကကမ္ဘာကြီးနဲ့ရင်ပေါင်တန်းပြီးတော့မှအမြဲတမ်းနိုင်ငံရေးမှာရှင်သန်နေရမယ်အဲ့ဒီနှစ်ခုကိုအမြဲတမ်းတွားနေရမှာဖြစ်ပါတယ်အဲ့ဒါမှမြန်မာနိုင်ငံတည်လွတ်လွတ်လပ်လပ်ကဘာကြီးပေါ်မှာရှင်တန်တဲ့နိုင်ငံတစ်ခုဖြစ်မှာဖြစ်ပါတယ်။အခုခင်ဗျားတို့အကြမ်းမဆက်ကောင်စီကမြန်မာနိုင်ငံရဲ့အနာဂတ်ကိုချုပ်တီးထားတယ်။မြန်မာပြည်သူလူထုရဲ့ဘဝတွေကိုလိုက်ချုပ်တီးတယ်။နောက်ပြတ်မှနှိမ်နေတယ်။ဒါပေမဲ့ပြည်သူလူထုကခင်ဗျားတို့ချုပ်တီးမှုတွေအောက်မှာမနေပါဘူး။မြန်မာပြည်သူလူထုကခင်ဗျားတို့ရဲ့ချုပ်တီးမှုတွေအောက်ကနေဖောက်ထွက်ပြီးတော့မှအခုဆိုလို့ရှင်ကမ္ဘာတရားစီရင်ရေးမန်တိုင်မှာသွားနေပါပြီ။အဲ့တော့ပြည်သူလူထုမှာကလမ်းစာမပြောက်ဘူး။ကဘာတရားစင်ရင်မန်တိုင်တက်ကိုသွားနေတယ်ခင်ဗျားတို့အကြမ်းမဆက်ကောင်စီရဲ့နောင်လာမဲ့နေရက်တည်းရဲ့အခြေအနေကိုတခါနဲ့ဒီလိုက်မှာပြောပြလိုက်ပါမယ်တရားစင်ရင်လည်းအချိန်မဲကြာမှာတော့တယ်အဲ့တော့ခင်ဗျားတို့အကြမ်းမဆက်ကောင်စီရဲ့အတိုင်းဝိုင်းအတွက်ကတော့တရားစင်ချက်ချမဲ့အချိန်ကိုသာစောင့်နေပါလို့နော်အဲ့တော့ကဘာကြီးရဲ့တရားစင်ချက်ချမဲ့အချိန်ကိုသာစောင့်နေပါအဲ့တော့ဒီအချိန်မှာခင်ဗျားတို့တရားအကြမ်းမဆက်ကောင်စီအဖွဲ့ကိုနောင်လာမဲ့ဒီ
ကမ္ဘာတရားစီရင်ရေးတွေကတော့တရားစီရင်ချက်ချမှတ်ဟာတွေပဲကြာမှာတော့တယ်အဲ့တော့ဘလို့ပုံစံနဲ့ဘလို့လာမလဲဆိုတာကိုတဖြည်းဖြည်းနဲ့ကြည့်နေပါအခုလောလောဆယ်ကတော့အာဆီယံအနေနဲ့ကတော့ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီအရေးချင်းမရှိဘူးအရေးချင်းမရှိဘူးဆိုတာ2020နဲ့နှစ်3လပိုင်းထိဆက်ပြီးပြောလာနေပြီဒါပဲအရေးချင်းမရှိဘူးနောက်ပြန်မှာခင်ဗျားတို့အကြမ်းမတ်စစ်ကောင်စီလုံပုံကိုင်ပုံနဲ့အားလုံးဒီမှားယွင်းနေတယ်အဲ့တော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုပြန်လို့ပေးရမယ်ပြီးလို့ရှိရင်တမနာကြီးဦးဝင်းမြို့ကိုပြန်လို့ပေးရမယ်ပြီးလို့ရှိရင်ဖန်းစည်းခံထားတဲ့သူပြန်လို့ပေးရမယ်အပြစ်မဲ့တဲ့သူတွေအားလုံးကိုလည်းပြန်လို့ပေးရမယ်ဟုတ်ပြီလားအဲ့တော့ဟိုတိန်တန်းစောဆိုတဲ့တယောက်ကလည်းကျွန်တော်သူက comment ဝင်ရေးတယ်သူတို့ comment ဝင်ရေးတယ်ဆိုတာကကျွန်တော်စိတ်ဝင်စားလို့ဟိုဘက်ရက်ွက်ကလူတွေကျွန်တော်စိတ်ဝင်စားလို့ကျွန်တော်စိတ်ဝင်စားလို့သူတို့ comment ဝင်ရေးတာကျွန်တော်စိတ်ဝင်စားလို့သူက Facebook မှာဆိုလို့ရှိရင်ဗျာသူတို့နဲ့မတက်ဆိုင်တော့ဘူးဆိုလို့ရှိရင်သူက block သွားတယ်အဲ့ဒါမျိုး block သွားတယ်အဲ့သူတို့ကအဲ့လိုမျိုးမဟုတ်ဘူးကျွန်တော်က comment လာရေးတယ်အဲ့တော့ Facebook မှာ comment ရေးတယ်စိုးစိုးကောင်းကောင်း comment ရေးတယ်ဆိုတာခင်ဗျားအဲ့ဒီလူကိုစိတ်ဝင်စားလို့ခင်ဗျားရဲ့နှလုံးသားထဲမှာအတိမတ်ပြုတ်နေလို့ခင်ဗျား comment လာရေးတာနော်ဟုတ်ပြီလားပြီးတော့ကျွန်တော်တို့နေတဲ့မြန်မာပြောတဲ့အကြောင်းတရားတွေကညောင်ဒီမှာပြောတဲ့ဟာတွေနဲ့မတူဘူးမြမအတန်နေနဲ့မှာပြောတဲ့ဟာတွေနဲ့လည်းမတူတဲ့ခါကျတော့သူတို့တွေအားလုံးကကျွန်တော်စိတ်ဝင်စားတယ်လေစိတ်ဝင်စားတဲ့ခါကျတော့ comment ဝင်ရေးတယ်နောက်ပြန်မှာသူတို့ comment ဝင်ရေးတယ်ဆိုကြတော့ကျွန်တော်အတိမတ်ပြုတ်လို့သူတို့ comment ဝင်ရေးတာနောက်ပြန်မှာကျွန်တော်တို့ကသူတို့အကြမ်းစစ်ကောင်စီဘုံမှရက်ွက်တယ်လို့ကျွန်တော်တို့က comment မပိတ်တာဘူးလုံးဝဒီမိုကရေစီပဲဟုတ်ပြီလားလုံးဝဖွင့်ပေးထားတယ်လုံးဝဖွင့်ပေးထားတယ်လုံးဝဒိမ့်ပဲဟုတ်ပြီလားကျွန်တော်တို့အစဲတခွမမပါသေးဒီတိုင်းလေးရယ်နော်အားလုံးဝဲခံဖိတ်ခေါ်တယ်အဲ့တော့ဘာပဲဖြစ်ဖြစ်ခင်ဗျားတို့အကြမ်းစစ်ကောင်စီဒီအရေးချင်းမရှိဘူးဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးအာဆီယံဒေသတွေကတော့အာဆီယံမှာရှိနေတဲ့ဝင်ကြီးချုပ်အဆင့်ရှိတဲ့လူတွေကတော့မပြောလာဘူးဆိုတဲ့အကြောင်းဒါကျွန်တော်ပြောချင်တယ်အဲ့တော့ comment လည်းဝင်ရေးတယ်ပေါ့နော်ကျွန်တော်ပြောတဲ့စကားကိုလည်းခင်ဗျားတို့နှလုံးသားထဲရောက်သွားပါတယ်ဩငါတို့ကိုဥဆောင်နေတဲ့ငါတို့ကိုးကွယ်နေတဲ့ငါတို့ရှစ်ကိုးကိုးကွယ်နေတဲ့ဒီအကြမ်းစစ်ကောင်စီမင်းအောင်လှိုင်ကအာဆီယံမှာရှိနေတဲ့ဝင်ကြီးချုပ်တွေကိုယ်တိုင်ပြောနေပြီဘာအရေးချင်းမှမရှိဘူးအရေးအစတော့ကငါတို့မြန်မာပြည်သူပြည်သားတွေကပြောတာမြန်မာကချင်လဲအော်တာပဲကချင်ကရခင်ချင်ဘာမှမရခင်ချင်အားလုံးပြောတာပဲအကြမ်းစစ်ကောင်စီတီလုံးဝအရေးချင်းမရှိပါဘူးလုံးဝအရေးချင်းမရှိပါဘူးကိုယ်နေရာကိုမနေပါဘူးစစ်တပ်ကစစ်တပ်နေရာနေတဲ့နဲ့ဆိုတော့ပြည်သူပြည်သားတွေအော်တာကိုအကြမ်းစစ်ကောင်စီတီနားထောင်ခဲ့သလားဘလို့မှနားမထောင်ဘူးဘလို့မှလည်းသူတီမျက်စိပိတ်ခဲ့တော့ပြည်သူအတန်းဆိုတာကနားထောင်ရတယ်ဟုတ်ပြီလားပြည်သူအတန်းဆိုတာပါလေနားထောင်ရတယ်အဲ့တော့အခုဆိုလို့ရှိရင်ပြည်သူအတန်သူတို့ကနားမထောင်တဲ့ခါကျတော့အာဆီယံအသင်းအဖွဲ့တွေကပြောလာပြီမပြောလို့လည်းမရတော့ဘူးလေ။ဒါကြောင့်လဲဆိုဒီလိုမျိုးအရေးအချင်းမရှိတဲ့ဒီအကြမ်းမတ်စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှအာဆီယံရဲ့ခေါင်းသိမ်းခါတွေဒီလေထိခိုက်လာတယ်။ပြက်ပြားလာတယ်။အဲ့တော့တဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့လာပြီလေ။အဲ့တော့အခုဆိုလို့ရှိရင်စင်ကာပူဝန်ကြီးချုပ်နဲ့အမေရိကန်နဲ့ကသဘောတူညီချက်တွေပူးပေါင်းပြီးတော့မှထုတ်ပြန်လာပြီဆိုကြတဲ့ဟိုကမြန်မာနိုင်ငံမှာဘသူတီအရေးအချင်းရှိဆုံးတယ်လေဘသူတီအတိမတ်ပြုခံရတယ်လေအကြမ်းမတ်စစ်ကောင်စီကိုကမ္ဘာအဆင့်မှာပြောနေအာဆီယံအဆင့်တောင်မှအာဆီယံအဆင့်တောင်မှလုံးဝအတိမတ်မပြုနော်ကမ္ဘာအဆင့်ကိုတက်ဖို့လုံးဝမစဉ်းစားနဲ့ပြည်တွင်းအဆင့်လဲအကြမ်းမတ်စစ်ကောင်စီဆောင်ဝဲမအောင်ဆောင်ဝဲမအောင်ဘာဖြစ်လို့မအောင်လဲဆိုတာကလည်းမဆန်းပါဘူးသူနဲ့မတက်ဆိုင်တဲ့ဘာသာရပ်ကိုသူကလာဖြေဆိုတာနော်ပုံမင်းလေးနဲ့ပြောမယ်ဆိုအကြမ်းမတ်စစ်ကောင်စီရဲ့အဆင့်ကဒီလိုဖြစ်နေတယ်မင်းအောင်လိုင်ရဲ့အဆင့်ကဒီလိုဖြစ်နေတယ်ဒီရမလားသူကအချမ်းမတ်စစ်ကောင်စီယူထားတဲ့ subject အတွဲကဗျာ bio sorry တမတ်ဟိုအဲ့လိုမျိုးနားလည်အောင်ဘယ်လိုပြောရမလဲဆိုလို့ရှင်အချမ်းမတ်စစ်ကောင်စီယူထားတဲ့ဘာသာရပ်ကဗျာအရှင်းရှင်းပြောရမလဲဆိုလို့ရှင်တော့ဒီကျွန်တော်တို့ဟိုဘယ်လိုပြောမလဲကဲ bio တွဲထားပါတော့ဗျာ bio တွဲပေါ့ bio တွဲထားပါတော့ဒါပေမဲ့အချမ်းမတ်စစ်ကောင်စီကသူစာမဝဲတော့ပြရမှာပါလေဘိုင်အိုတွဲဘိုင်အိုတန်းနဲ့ပတ်သက်တဲ့စာမဝဲအခန်းမှာသူစာမဝဲတော့ပြရမှာဒါပေမဲ့အကြမ်းမတ်စစ်ကောင်စီအခုစာမဝဲဝင်ပြေနေတာက eco ဘောကဗေဒအတန်းမှာသူစာမဝဲဝင်ပြေနေတယ်ပြောရမယ်ဆိုရင်သူနဲ့မဆိုင်ဘူးလေဟဲ့သူဒီအကြမ်းမတ်စစ်ကောင်စီဝင်ပြီးတော့မှစာမဝဲဝင်ပြေရမှာဒီဘိုင်အိုလေသူယူထားတာဘိုင်အိုဆိုလို့ရှိရင်သူကဘိုင်အိုထဲမှာတော့ပြေလေဟုတ်ပြီလားဒါပေမဲ့သူကမဆိုင်ဘဲနဲ့ဒီလိုမျိုး eco ဘာသာရက်တွေမှာဝင်ပြီးဘောကပိတာဘာသာရက်တွေမှာတော့ဝင်ပြီးတော့မှဆာမိုဝဲဝင်ဖြေနေတဲ့ဟာတွေဖြစ်နေတယ်အဲ့လိုမျိုးအဲ့တော့ပြောချင်တာကဘာလဲဆိုလို့ချင်းအကြမ်းမတ်စစ်ကောင်စီကကိုယ့်နေရာကိုမသိပြောချင်တာကဘာလဲကိုယ့်နေရာကိုမသိတာအဲ့တော့ comment ဝင်ရေးနေတဲ့သူတွေအားလုံးခင်ဗျားတို့ညံမီတလို့ညံမီလဲမီမမီလဲမမီကြိုက်တယ်လို့ comment ရေးဟုတ်ပြီလားကျွန်တော်ခင်ဗျားတို့ကိုခွင့်လွှတ်တယ် comment မပိတ်တာဘူး
ဟုတ်ပြီလားခင်ဗျားတို့ comment လာရေးကြဲကွာကျွန်တော်ကိုချစ်လို့ကျွန်တော်ကိုအတိမပြုလို့နော်ကျွန်တော် live ကိုစိတ်ဝင်စားလို့ကျွန်တော်ကိုစိတ်ဝင်စားလို့ဆိုလို့ရှင်ခင်ဗျားတို့ comment ဝင်မရေးဘူးတခါနဲ့ block တော့မှာကျွန်တော်စိတ်ဝင်စားလို့ comment တစ်ခုထည့်ရေးတယ်ကျွန်တော်နောက်တဲ့စိတ်ဝင်စားလို့နောက်တဲ့တစ်ခုခင်ဗျားတို့ထည့်ရေးတယ် comment ရေးတဲ့ဟာခင်ဗျားတို့ဆဲတဲ့ဟာလည်းဖြစ်ချင်းဖြစ်မယ် or တဲ့ဟာလည်းဖြစ်ချင်းဖြစ်မယ်ကြိုက်တယ်လို့ရေးကျွန်တော်စိတ်ဝင်စားလို့ကျွန်တော်ရဲ့ live ထဲမှာ comment ရေးပြီးဆိုကြဲကွာကျွန်တော်ရဲ့ area နယ်ပယ်တွေကိုခင်ဗျားတို့ရောက်လာတာကျွန်တော်ချစ်လို့ခင်ဗျားတို့ဝင်ရေးတာကျွန်တော်ခင်ဗျားတို့ရဲ့နှလုံးသားထဲမှာရှိနေလို့ခင်ဗျားတို့ဝင်ရေးတာကျွန်တော်မချစ်ဘူးဆိုလို့ချင်း Facebook မှာသူက blog ပိုင်ခွင့်ပေးထားတယ် blog သွားလို့ရတယ်ဒါပေမဲ့ကျွန်တော်ခင်ဗျားတို့စိတ်ဝင်စားနေလို့ဝင်ရေးတာအဲကြောင့်ကျွန်တော်ခင်ဗျားတို့ကိုဘာမှအကြမ်းဖက်တဲ့နည်းတွေနဲ့မတုတ်ပြောင်ဘူးပြောချင်တာမဘန်းဘူးဆိုတော့ပြောချင်တယ်ဘန်းလည်းမဘန်းဘူးဟုတ်ပြီလားအဲ့လိုမျိုးအဲ့တော့ပြောချင်တာအကြမ်းမဲ့စိတ်ကောင်းစရာသူယူထားတဲ့ဘာသာနဲ့သူဖြေဆူနေတဲ့အရာတွေနဲ့တခြားစီပဲအဲ့တော့အဲ့လိုမျိုးပုံစံနဲ့တွားနေတဲ့အခါကြတော့သူ့ရဲ့ဒီအကြမ်းစစ်ကောင်စီနောက်လိုက်ကကောင်နေအားလုံးကနော်အားလုံးကလည်းဆောင်ဝဲမအောင်ကြဘူးလေအခုအကြမ်းစစ်ကောင်စီအောက်မှာသူညွန်ကြားတယ်ခြေတန်းကောင်တွေတိုက်တန်းရှုံးနေနော်အကြမ်းစစ်ကောင်စီညွန်ကြားတဲ့ကိစ္စတွေအကုန်လုံးရှုံးတာပဲအကုန်လုံးဝက်ဝက်ကွဲနော်အကုန်လုံးရှုံးတာပဲဘာကြောင့်ရှုံးတာလဲခေါင်းဆောင်တီသူ့ရဲ့တတ်မှတ်ထားတဲ့နေရာမှာနေတာအကြမ်းစစ်ကောင်စီရဲ့အတွင်းသဘောကိုကျွန်တော်ပြောပြမယ်နော်အကြမ်းမဲ့စစ်ကောင်စီရဲ့အတွင်းစိတ်တဘောတွေကကြတော့မြန်မာနိုင်ငံကြီးမှာတဲ့မြန်မာနိုင်ငံမှာအကြမ်းမဲ့စစ်ကောင်စီတွေကအယက်သားအတွင်းပြင်ပြောင်းတာကိုသူတို့ကြိုးစားခဲ့ပါတယ်အယက်သားအတွင်းပြင်ပြောင်းတဲ့အခါမှာဘလို့အဖွဲ့စည်းမျိုးသူတို့ဖွဲ့လဲဆိုလို့ရှိရင်တက်ခိုင်းနဲ့ဖွံ့ဖြိုးရေးအတင်းကိုသူတို့ဖွဲ့ပါတယ်တက်ခိုင်းနဲ့ဖွံ့ဖြိုးရေးအတင်းကိုသူတို့ဖွဲ့တဲ့အခါမှာတက်ခိုင်းနဲ့ဖွံ့ဖြိုးရေးအတင်းဒီဒါအကြမ်းမဲ့စစ်ကောင်စီဘောမှအတိုင်းဝိုင်းနေပြီပဲအကုန်လုံးဒါဟိုစစ်ယူနီဖောင်းကိုအယက်ဝက်ပြောင်းတဲ့အတိုင်းဝိုင်းနေနေကြတဲ့အဖွဲ့အစည်းဖြစ်ပါတယ်အဲ့လိုမျိုးအဲ့တော့အကြမ်းမဲ့စစ်ကောင်စီတွေကဒီချက်ငိုင်းနဲ့ဖွံ့ဖြိုးရေးတင်းတည်နှစ်ပေါင်းများစွာကျွန်တော်တို့ပြည်သူအစိုးရကိုရှင်ပြန်ခဲ့တဲ့အခါမှာပြည်သူအစိုးရကပဲပန်းပန်လျက်နဲ့ဒါခေါင်းထောင်ခဲ့ပါတယ်သူတို့တွေဒီတသက်လုံးတမိုင်းမှာရာဇဝဲမှာချက်ငိုင်းနဲ့ဖွံ့ဖြိုးရေးအတင်းတည်နိုင်နေဆိုတာမရှိခဲ့ပါဘူးချက်ငိုင်းနဲ့ဖွံ့ဖြိုးရေးတင်းတည်ရှုံးနေခဲ့တာကြီးပဲကြုံခဲ့ပါတယ်နောက်ပြီးတော့မှဒီကိစ္စတွေအားလုံးကိုလည်းအကြမ်းမဲ့စစ်ကောင်စီမင်းအောင်လိုက်တည်ရတယ်အဲ့တော့သူရဲ့အုံနောက်ထဲမှာလည်းငါအခုအသက်60နဲ့ငါနဲ့ပြည့်ပြီ။နော်ငါတို့တွေဒီတတ်တလုံးနဲ့ဒီပြည်သူအစိုးရကမနိုင်ခဲ့ဘူး။မနိုင်ခဲ့ဘူး။တတ်တလုံးငါတို့ကြိုးစားလဲနိုင်မှာလည်းမဟုတ်ဘူး။အဲ့ဒီတော့ဘာလို့လဲဆိုလို့ရှိရင်လက်ရှိရှိနေတဲ့အခြေအတွေမှာလက်နက်ကိုကင်ပြီးတော့အကြမ်းဖက်ပြီးတော့မှငါတို့ကြိုးစားမှရမယ်ဆိုတဲ့စိတ်ဓာတ်နဲ့သူဒီလက်နက်ကင်ပြီးတော့မှအကြမ်းဖက်တာပါ။အကြမ်းဖက်ပြီးတော့မှသူတို့တွေဒီအတင်းဓမ္မအာဏာသူတို့တိုက်တိုင်းတာပါ။ဒါမဲ့အာနာသိန်းနာရလာဆိုတော့လေအာနာသိန်းနာဒီနေ့ဒီချိန်ထိ2020နဲ့နှစ်3လပိုင်းထိမကြခင်တကြံရောက်တော့မယ်တစ်စက်မှသူတို့မရသေးပါဘူးဟုတ်ပြီလားမရသေးဘူးအဲ့တော့ဒါကိုနေရာကိုမနေတာလေကိုနေရာကိုမနေတဲ့ပုံကိုယ်လေးလေကိုနေရာကိုမနေတဲ့လူတွေကတော့ဒါဒီတိုင်းပဲသွားမှာပဲသူတို့ဒီဘလို့မှလည်းအစင်လည်းမပြေသေးဘူးသူတို့နေရာတွေလည်းမရသေးဘူးဟုတ်ပြီလားမြန်မာနိုင်ငံမှာလည်းဘယ်သူမှနေရာမပြေပါဘူးအကြမ်းမဲ့စစ်ကောင်စီကိုကချင်ပြည်နယ်ကအတိမပြုလေဆိုတာရှိလားမရှိဘူးနော်ဒီနေ့ဒီချိန်ဒီကချင်ကရခင်ချင်းဘမဘရခိုင်ချက်အကြမ်းမဲ့စစ်ကောင်စီအလာအောင်မခံတာစတော့သွားလမလာနဲ့ no တကောက်ပိတ်ထားတာမလာချင်းလို့ကိုမလာချင်းလို့ကိုဘာလို့မလဲမလာချင်းမလာဒီအကြမ်းမဲ့စစ်ကောင်စီမလာနဲ့အဲ့တော့အခုတိုင်းလူတိုင်းသားတွေအားလုံးကလုံးဝမလာနဲ့ငါတို့ရဲ့တိုင်းနဲ့ပြည်နဲ့မလာနဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့မလာနဲ့အတိမတ်မပြုအကုန်လုံးအဲ့ဒီတိုင်းပဲအကုန်လုံးတကောက်ပိတ်သွားပြီဒါပဲရှင်းရှင်းလင်းလင်းပဲပြောပြလေအတိမတ်မပြုတ်ဘာဖြစ်လို့လဲကိုနေရကိုမနေတဲ့အဖွဲ့အစည်းကိုဘယ်တိုင်းနဲ့ပြည်နယ်မှာလက်မခံဘူးနောက်ပြီးမှရှေ့ရှောင်မြန်မာနိုင်ငံမှာဘာတွေဖြစ်လာနိုင်တယ်လဲဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ယုံနေဌာနတွေအားလုံးပြည်နယ်နဲ့တိုင်းဆက်လေးကူမှာမောင်းထုတ်ခံရလိမ့်မယ်ပိုးပြီးမောင်းထုတ်မှာပိုးပြီးမောင်းထုတ်လိမ့်မယ်ဘာလို့အတိမတ်မပြုတ်တော့နော်အတိမတ်မပြုတ်တော့ခစ်ကလည်းတိုးတက်လာပြီနောက်ခစ်ကလည်းကဗတ်အုတ်ချုပ်ကြီးနိုင်ငံကြီးအသွင်နဲ့တွားနေတဲ့အခါကျတော့ဒီအကြမ်းမဲ့စစ်ကောင်စီရဲ့လှုပ်ဆောင်ချက်နဲ့ပတ်သက်ပြီးတော့မှ no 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 အဲ့လိုမျိုးအဲ့တော့အခုဆိုလို့ရှိရင်ဖြည်းဖြည်းနဲ့အာဆီယံအဖွဲ့တွေကဒီအကြမ်းမဲ့စစ်ကောင်စီရဲ့လှုပ်ဆောင်မှုတွေတည်နိုင်ငံဆုတ်ပြတ်လာတာပဲအဖတ်တယ်နေကျန်တာဘာမှထူလာတာလည်းမရှိဘူးအချိန်ကုန်တယ်နောက်ပြီးတော့မှဟိုဘယ်လိုပြောမလဲအချိန်ပုတ်တယ်အဲ့တော့ဘာလဲဆိုလို့ရှိရင်တဖြည်းဖြည်းနဲ့အာဆီယံရဲ့နိုင်ငံကြီးကလည်းပြောင်းလာလိမ့်မယ်မပူနဲ့ပြောင်းလာလိမ့်မယ်အတွင်ပြင်ပြောင်းလာလိမ့်မယ်အခုလည်းစပြောင်းနေပါပြီမြန်မာနိုင်ငံမှာအဲနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆက်စွတ်ကြီးအခုနိုင်ငံကြီးပြောပြီဆိုလို့ရှင်အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ဆိုတာအရင်မလာဘူးနော်နိုင်ငံတော်ပုဂ္ဂိုလ်တော်ဆက်စွတ်ကြီးနောက်ပြီးတော့
သမရာကြီးဦးဝင်းမြင့်နော်ဒါတွေကပဲရှိရနေတန်းလာတာအကြမ်းမစစ်ကောင်စီမင်းအောင်လိုင်းဆိုတာတန်းမလာဘူးအကြမ်းမစစ်ကောင်စီစိုးဝင်းလိုင်းတို့စောစောစောစိုးဝင်းတို့ဒါတွေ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 မလာသေးဘူးဘသူလာလဲကမ္ဘာနိုင်ငံကြီးအစ်စ်နေမှာဆွနေကြပြီဆိုလို့ရှိရင်ဘသူနာမည်တွေကအရင်လာတယ်လေနိုင်ငံတော်အတိုင်းပညာပုဂ္ဂိုလ်တော်ဆွဆွကြီးသမရာကြီးဦးဝင်းမြင့်ဒါတွေကအရင်လာတာဟုတ်ပြီလားအကြမ်းမစစ်ကောင်စီတွေအရင်လာလားမင်းအောင်လိုင်းလူရအောင်မဝင်တာမင်းအောင်လိုင်းကိုလူရမဝင်တာရှင်းရှင်းပဲပြောကြမယ်အဲကြောင့်ခင်ဗျားတို့ဟိုဘက်ညောင်မြန်မာရက်ွက်ကလူတွေအားလုံးကလည်းခင်ဗျားတို့အကြမ်းမစစ်ကောင်စီကိုပေါင်းနေတယ်ဖားနေတယ်ရားနေတယ်ဆိုတာလွယ်လွယ်ရတဲ့ငွေကြီးတွေရှိနေလို့လွယ်လွယ်ရတဲ့အတိုင်းဝိုင်းတွေရှိနေလို့လွယ်လွယ်ရတဲ့အပွင့်လေးစောပြပြမယ်ဗျာအကြမ်းမစစ်ကောင်စီကိုခင်ဗျားတို့နံပါတ်1ထောက်ခံလိုက်ပြီဆိုတာနဲ့ခင်ဗျားတို့တွေဒီအလကားနေနဲ့လိုင်းငန်းရတယ်ဗျာအလကားနေနဲ့မီးရတယ်ဗျာခင်ဗျားတို့ရတဲ့လိုင်းငန်းနဲ့မီးနဲ့ကမီတာကမဆောင်ရဘူးအဲ့တော့နံပါတ်1တစ်ချက်ခင်ဗျားတို့အကြမ်းမစစ်ကောင်စီကိုထောက်ခံတဲ့ပုံစံတွေရတယ်ဒီလိုတွေးတယ်လေသိရမလားငါတို့ဒူးနဲ့ပြီးတော့မှငါတို့နေလို့ရအောင်အကြမ်းမစစ်ကောင်စီကိုထောက်ခံကြမယ်ငါတို့အကြမ်းမစစ်ကောင်စီကိုထောက်ခံလို့ရှိရင်လက်ရှိအနေထားဘာတတ်တာမလဲငါတို့လိုင်းငန်းရမယ်နံပါတ်1အနေနဲ့မီးကငါတို့စောင့်ကြမလို့ဘူးရေကစောင့်ကြမလို့ဘူးပြီးလို့ရှိရင်ငါတို့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေမှာငါတို့မိခိုးသူအဖြစ်ငါတို့သွားပြီးတော့နေလို့ရတယ်ဆိုတဲ့အနေထားမျိုးနဲ့ခင်ဗျားတို့ဒီထောက်ခံကြဟုတ်ပြီလားခင်ဗျားတို့လက်ကြောတင်းတင်းနဲ့ပြည်သူလူထုနဲ့အတူခင်ဗျားတို့ရှာစားကြမယ်ဆိုလို့ရှိရင်ခင်ဗျားတို့မှအရင်ချင်းတဆက်မှမရှိဘူးပြည်သူလူထုကနှစ်ဖူးကချွေချိန်မာတိကြအောင်ပတ်စံချပြီးတော့မိကဆောင်နဲ့ရေကဆောင်နဲ့အခွန်ဆောင်နဲ့ဒါပြည်သူလူထုရဲ့အရေးချင်းစစ်ဒါပြည်သူလူထုရဲ့အရေးချင်းစစ်ဒါပြည်သူလူထုအချင်းချင်းရတယ်မှာတဦးနဲ့တူတယောက်နဲ့တယောက်လေးစားတာကြီးညိုတာပဲရှိတယ်အဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီကိုထောက်ခံတဲ့ကောင်တွေအားလုံးကအချောင်ရအချောင်စားအဲ့ဒီအသိအဖွဲတွေကတတ်တတ်မတူဘူးအဲ့တော့ခင်ဗျားတို့ရဲ့အကျင့်တွေခင်ဗျားတို့ရဲ့ character တွေအားလုံးကကျွန်တော်တို့ကသိတယ်အဲ့တော့ခင်ဗျားတို့ comment လာရေးတဲ့ဆိုတာကျွန်တော်တို့ကစိတ်မဆိုးဘူးဘာဖြစ်လဲဆိုတော့ခင်ဗျားတို့အတိုင်းဝိုင်းကြောင့်ကျွန်တော်တို့ကသိရလေခင်ဗျားတို့စစ်တပ်ထဲမှာဘလို့နေတယ်ထိုင်တယ်ခင်ဗျားတို့အဲ့ဒီစစ်တပ်ထဲမှာဘလို့စားတော့တယ်ခင်ဗျားတို့ရဲ့ဘဝတွေကဘလို့ဒီလဲတော့ခင်ဗျားတို့အကြမ်းမစစ်ကောင်စီအတိုင်းဝိုင်းအောက်ခြေတန်းစားဘဝတွေကဘလို့ဇေယျမျိုးလဲခင်ဗျားတို့ကဒီဘုံမူးတွေဘုံချုပ်တွေကပရိုက်လိုက်လို့ရှိရင်ကျတော့ခင်ဗျားတို့ကခံတယ်ဗျာပြည်သူလူထုကပြောလို့ရှိရင်တော့ခင်ဗျားတို့ကပြည်သူလူထုလာဆဲတယ်အထဲထဲမှာခင်ဗျားတို့အကြမ်းမစစ်ကောင်စီအသားဝိုင်းတွေကပါးတွေရိုက်နားတွေရိုက်ဖိနေပါတွေပိတ်ကန်နော်တခါတလေကြားလို့ရှိရင်ထိုးချိတ်လိုက်တယ်အဲ့ဒါကြတော့အာကျွန်တော်တို့ကိုတဲ့ချစ်လို့တဲ့ဘူလေးရတဲ့ပါးရိုက်တာတဲ့ကျွန်တော်တို့ကိုချစ်လို့ဘူချုပ်ကကျွန်တော်တို့ကိုခြေတော့နဲ့ကန်တာတဲ့ပြည်သူလူထုကပြောရင်ကြတော့ခင်ဗျားတို့ကပြည်သူလူထုလာဆဲတယ်ပြည်သူလူကခင်ဗျားတို့ကိုပါးလည်းမရိုက်ဘူးထိုးလည်းမချိတ်ဘူးနှင်းရင်လည်းမအုပ်ဘူးပိတ်လည်းမကပ်ဘူးဒါမဲ့ပြည်သူလူထုစကားပြောလိုက်လို့ရှိရင်ပြည်သူလူထုခင်ဗျားတို့ကလာဆဲတယ်အဲ့ဒါပဲအဲ့တော့ခင်ဗျားတို့ရဲ့အုံနောက်တိတ်ထဲမှာဘာတွေဖြစ်နေတယ်လဲဆိုလို့ရှိရင်ဘယ်လိုပြောမလဲခင်ဗျားတို့ကထူထောင်လိုက်ရမှာခင်ဗျားတို့အုံနောက်ကပွင့်သွားတယ်ခင်ဗျားတို့ဒီအကြမ်းမစစ်ကောင်စီအတောင်းဝိုင်းတွေကခင်ဗျားတို့ကိုခင်ဗျားတို့ရဲ့ဗိုလ်ချုပ်တွေကပါးနေနားနေနေရင်တီးလိုက်မှာနော်နောက်ပြမှာခင်ဗျားတို့ဒီဗိုလ်တွေကနေပြမှာစောင့်ကန်လိုက်ရမှာအဲ့ဒါမှာခင်ဗျားတို့ကလူငါတို့ကိုအဲ့လိုစုံမမှာငါတို့အဲ့လိုစုံမမှာလူလို့ထင်နေတာခင်ဗျားတို့အကြမ်းမစစ်ကောင်စီအတောင်းဝိုင်းနဲ့ရှင်းလားကြည်သူလူလူကစကားလေးနဲ့ပြောတယ်လူဆိုတာပါလဲရိုက်ကြမလို့ဘူးနားလဲရိုက်ကြမလို့ဘူးဟုတ်ပြီလားပါဇက်နဲ့ပဲပြောလိုက်တာနဲ့လူအစင်နဲ့နားလဲနေရမယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီအတောင်းဝိုင်းကြီးကအဲ့လိုမျိုးနားလဲတဲ့အစင်တမဟုတ်ဘူးဟုတ်ပြီလားအဲ့လိုမျိုးအဲ့တော့ခင်ဗျားတို့တွေအတိမပြုထားတာခင်ဗျားတို့ကိုပါရိုက်နားရိုက်စောက်ကန်ပြီးလို့ရှိရင်ခင်ဗျားတို့ကိုငရင်အုပ်အဲ့လိုမျိုးစုံမတဲ့ပုံကအတိုင်းဝိုင်းကမှခင်ဗျားတို့တွေကအဘဆိုပြီးခင်ဗျားတို့တောက်ခေါ်ကြတာနော်ကျွန်တော်တို့ပြည်သူလူထုကညီလေးဒီလိုမလုပ်နဲ့ဒီကိစ္စဒီလိုရှိတယ်ဒါကတော့ဒီလိုရှိတယ်ဆိုပြီးတော့ပါဇက်နဲ့ပြောတဲ့ပြည်သူလူထုအတိုင်းဝိုင်းကြတော့ခင်ဗျားတို့ကလာဆဲတယ်မှုချုပ်ပြည်စုလာဆဲကြတယ်မှုချုပ်ပြည်စုလာအော်ကြတယ်အဲ့တော့အတိုင်းဝိုင်းမတူကွာတယ်အဲ့လိုမျိုးတွေဖြစ်နေတယ်အဲ့တော့ခင်ဗျားတို့ရဲ့ဒါတော့ခင်ဗျားတို့ချက်တန်းနဲ့အတိုင်းဝိုင်းကြောင့်ပေါ့နော်ခင်ဗျားတို့ကိုထုထောင်းပြီးတော့မှခင်ဗျားတို့ကိုဖိနှိပ်ပြီးတော့မှခင်ဗျားတို့ကိုအဲ့လိုမျိုးအတိုင်းဝိုင်းမှာခင်ဗျားတို့ကငငယ်လေးတွေကကြီးပြင်းလာတာဆိုတော့ကျွန်တော်တို့ကဘာမှပြောလို့မရနော်ပြောလို့မရအဲ့တော့ပြောလိုက်လို့ရှိရင်လေခင်ဗျားတို့ကကျွန်တော်တို့လာဆဲတယ်စူတယ်អော်တယ်ငောက်တယ်ဟုတ်ပြီလားအဲ့ဒါမျိုးအဲ့တော့ပြည်သူလူထုရဲ့ဘဝကိုခင်ဗျားတို့တွေကတတ်တတ်လုံးရမှာမဟုတ်မြန်မာနိုင်ငံမှာနေရနော်မြန်မာနိုင်ငံသားရဲ့ပြည်သူလူထုရဲ့ဘဝစစ်မှန်တော့ဘဝလွတ်မြောက်ခြင်းအစ်စ်တရားအမှန်တရားကိုခင်ဗျားတို့အကြမ်းမစစ်ကောင်စီအတိုင်းဝိုင်းဒီဘယ်တော့မှရမှာမဟုတ်ခင်ဗျားတို့အတိုင်းဝိုင်းကအတုအယောင်ပဲအဆောက်အအောင်ပဲအတုအယောင်တို့အဆောက်အအောင်တို့ဆိုတာခင်ဗျားတို့အကြမ်းမစစ်ကောင်စီအတိုင်းဝိုင်းနဲ့ကလာတာပြည်သူလူထုမှာအတုအယောင်မရှိဘူးအဆောက်အအောင်မရှိဘူးရှင့်ရှိတယ်မရှိဘူးဒါပဲန
เนาะหอบพี่ล่ะปิดดูลูกๆอ่ะอะคูนอกไปมาอําเลไอ้มาไอ้มางับพี่เนี่ยทําเม้นซ่าน่ะไล่ล้วนไล่ตาป่าวเนี่ยอ่ะเว้ยตะไรพี่ลงเสิทธิ์ဝင်ซ่าเลยมิ้นท์อาจารย์มาสิกกองสิบักกะกองเนี่ยอารมณ์งับพี่เนี่ยทําเม้นซ่าบดุมาเสิทธิ์ဝင်ซ่าปิดดูลูกๆบักกะไอ้มาไม่ชี้ชี้ดาเลยเนี่ยงับพี่เนี่ยอตุญงเนี่ยมยุบซ่าไล่ลิล้วนไล่ตะไดพี่ลงเสิทธิ์ဝင်ซ่าเลยနိုင်ငံတကာเสิทธิ์ဝင်ซ่าเลยกัวมิ้นท์อาจารย์มาสิกกองสิตางวัยไล่ล้วนไล่บดุมาเสิทธิ์ဝင်ซ่าအကောလုံးဟုတ်ပြီလားအခုဆိုလို့ရှိရင်မင်းတို့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ညဝရီတို့မြမအတန်တို့ဆိုရှယ်မှာဘူးမှမကြည့်လုံးဝမကြည့်အတိမတ်ကိုမပြုဟုတ်ပြီလားဘာကြောင့်လဲမင်းတို့တွေဒီတတ်တတ်လို့တတ်တတ်လို့နိုင်ငံကိုချင်းထည့်ပြီးမှအုပ်ချုပ်လာတဲ့အတွက်ကြောင့်မလို့ဖြစ်တယ်နော်အဲ့တော့ပြည်သူလူထုခြားထဲမှာကြတော့မတိုက်မတက်ဘူးပြောရမယ်နော်မသိမသိဘူးပြောရမယ်ဒါပဲအေးဆေးပဲမတိုက်ပြည်သူကသင်ပေးမယ်မသိပြည်သူကလမ်းပြပဲနော်စားစရာမရှိပြည်သူလူထုကထမင်းကျွေးမယ်ဒါပဲရှင်းရှင်းလင်းလင်းပဲအလုံးမရှိရင်အလုံးပေးမယ်နော်ကိုဘာလုပ်ချင်တယ်လဲအဲ့လိုအဲ့လိုပေါ့နော်ကိုကလုံရင်လုံလုံလုံနဲ့ကိုရဲ့ပြည်သူလူထုဂျာမာကြတော့ခင်ဗျားတို့ဘယ်လိုအလုံးလုံရလဲဆိုလို့ရှိရင်အဲကိုရဲ့ပညာနဲ့အလုံးလုံတာရှိတယ်နောက်တစ်ခုကကိုရဲ့မွေးရပါပါရမီပညာကိုနှီးခိုးပြီးတော့မှအလုံးလုံတဲ့ပညာနှစ်ခုရှိတယ်အဲ့ဒါပြည်သူလူထုဂျာထဲမှာသွားတာအဲ့ဒါကြီးပွားတာပဲအဲ့တော့ပညာကိုကသင်ထားတဲ့ပညာကိုပြန်ပြီးအသုံးချပြီးသွားတာလည်းကြီးပွားပါတယ်နောက်တစ်ခုပို့ပြီးတော့မှကြီးပွားတဲ့ပညာနောက်တစ်ခုကကျတော့ကိုယ့်ရဲ့မွေးရပါပညာပေါ့မွေးရပါပညာဆိုတဲ့အခါမှာကိုကငငယ်လေးကတည်းကအတုတ်တုတ်တာကိုယ့်ရဲ့လက်ကအစိတ်တက်ကောင်းတယ်ကိုပြောတယ်ကောင်းတယ်ကိုပြောတယ်ကိုဘာတုတ်တုတ်ကောင်းနေလဲအေးအဲ့ဒီပြည်သူလူထုတယောက်ကဘာမှမလုပ်နဲ့အတုတ်ဆန်ဖွင့်စားအဲ့ဒါမဟုတ်ချကြီးပွားတယ်နောက်တချို့ကျတော့နင်းရင်ထိုင်ရင်းနဲ့ကို तू ကလက်မှုပညာလေးတွေ तू ကတူးတက်တက်နေတယ်အေးအဲ့လိုမျိုးသူတွေလက်မှုပညာကိုဖိလို့ကြီးပွားတယ်ကိုလုတ်တက်တဲ့လက်မှုပညာကိုရောင်းအဲအဲ့လိုမျိုးအဲ့တော့ပြည်သူလူထုကြားတွေထဲမှာတော့ခင်ဗျဘာလုတ်လို့အကုန်ရောင်းရတာပဲဘာလုတ်လို့အကုန်ရောင်းရတယ်နော်အဲ့တော့အဲ့လိုမျိုးအဲ့တော့ပြည်သူလူထုကြားတွေထဲမှာအဲ့လိုမျိုးလေးတွေတွားတယ်ဆိုတဲ့အကြောင်းနော်ဒီအတိုင်းလေးပဲတွားတယ်ဆိုတဲ့အကြောင်းအဲ့တော့ခင်ဗျားတို့အချက်မဲ့စစ်ကောင်စီအတန်းဝိုင်းနေဘက်ကတော့အတုအယောင်နေပေါ့နော်အတုအယောင်နေနောက်ပြီးတော့မှခင်ဗျားတို့တွေကဂုံပကာတနာဂုံပကာတနာဆိုတာခင်ဗျားတို့ဟိုဘယ်လိုပြောမလဲယူတုကြတယ်ပေါ့လीနော်တကယ်တော့အခုဒီခေတ်မှာဂုံပကာသနာဆိုတာမရှိတော့ပြည်သူလူထုအားလုံးကတဒန်းနေပဲเนาะချမ်းသာလဲလူလဲလူပဲမချမ်းသာတဲ့လူလဲလူပဲအဓိကပါလဲဆိုလို့ရှိရင်အချင်းချင်းဘာလုပ်မလဲကိုနဲ့ဘဝတစ်ခွေမှာတွေ့လာတဲ့သူတွေအားလုံးကိုဘယ်လိုကြည့်ရမလဲဘယ်လိုကြည့်စုဆောင်ရှောက်ရမလဲဒီအတိုင်းပဲကြံတော့လေခေတ်ဒါပဲရှင်းရှင်းပဲပြောပြတာဟုတ်ပြီလားအဲ့တော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီဘက်ကမတွန်တင်မစုံမတဲ့ဇာတ်တွေကိုလာနားထောင်ကြတဲ့ဟိုဘက်ရက်ွက်ကပုံကိုယ်တွေဒီအစဲလေးမဟုတ်ဘူးသူတို့ကျွန်တော်ရဲ့လက်ကိုကြည့်ပြီးတော့သူတို့ဆဲပြီးမှသူတို့တာဝန်ကြီးမှာအာသူတို့ဆဲပါသေးသူတို့ဆဲမှလည်းဟိုဘက်ရက်ွက်ကလူတွေကသူတို့အပြစ်မတင်ပါလေသိတယ်မလားအပြစ်မတင်ပါသူတို့ကလာပြီးတော့ကျွန်တော်ရဲ့လက်ကိုလာနားထောင်တယ်ကျွန်တော်ရဲ့လက်ကိုလာပြီးတော့ကြည့်တယ်ပြီးလို့ရှိရင်သူတို့တာဝန်နဲ့ဝတ္တရားရသူတို့ဆဲပေးရသူတို့ဆဲပြီးမှအာသူတို့ကလည်းအဲ့လိုအစဲလေးကိုကွန်မန့်လေးရေးပြလိုက်လို့ရှိရင်သူတို့ကိုသူတို့အတားဝိုင်းကလည်းဟိုဘယ်လိုပြောမလဲသူတို့ကိုအပြစ်မပြောတော့ဘူးလေအဲအဲ့ဒါကြောင့်သူတို့လာဆဲပေးရပါဒါပေမဲ့ကျွန်တော်ပြောပြမယ်ကော်မန့်မယ်ရေးကော်မန့်ရေးတဲ့အခါမှာအဆိုးပဲဖြစ်ဖြစ်အကောင်းပဲဖြစ်ဖြစ်ရေးတဲ့သူကနေသိမြင်မအောင်စိတ်ဝင်စားလို့လာရေးတာနော်ဟာဟာပဲပေးပေးအသေးပဲပေးပေးအပြက်သွားကြိုက်တာလို့နော်အဲ့ဒါကျွန်တော်စိတ်ဝင်စားလို့သူတို့လာလိုက်တာကျွန်တော်စိတ်ဝင်စားလို့ဆိုလို့ရှင်ကျွန်တော်ရဲ့ page ကိုသူကဘလော့သွားမှာအဲ့ဒါမျိုးလူကတော့အစ်စ်လောကစိတ်ဝင်စားလို့ဆိုတဲ့ကြောင့်တသိပြားဟုတ်ပြီလားတကယ်စိတ်ဝင်စားတဲ့သူတွေက page ကိုဘလော့သွားတာကော်မန့်လည်းဝင်မရဘူး like လည်းဝင်မရဘူးဟာဟာလည်းဝင်မပေးဘူးဘာမှမပေးဘူးတကယ်စိတ်ဝင်စားတဲ့သူအစ်စ်ကပိတ်ကိုဘာလုပ်တာလဲဘလော့သွားလိုက်တယ်လောကမကြည့်ဘူးအဲ့ဒါကအစ်စ်အေးကော်မန့်ဝင်ရေးတယ်ဟာဟာဝင်ရေးတယ်နော်အဲအသေးအဲ့လိုမျိုးဟာတွေဟာဟာဝင်ရတော့ကော်မန့်အရင်ဆိုင်တွေဝင်ရေးတဲ့သူပုံကိုယ်တွေဒါတွေအားလုံးကသူတို့စိတ်ဝင်စားလို့လာရည်တာကျွန်တော်အတိမတ်ပြုလို့လာရည်တာဟုတ်ပြီလားနောက်ပြီးတော့မှကျွန်တော်ရဲ့ဇကားတွေကိုသူတို့အတိုင်းဝိုင်းရနေပြီးတော့မှမကြားရအောင်လीအဲ့ဒါသူတို့ဒီမှာလာကြားရတယ်လीအဲ့ဒါလေးတွေသူတို့လာပြီးပြောတယ်အဲ့တော့သူဟာဟပြီးတယ်ဆိုတဲ့အရာတွေအားလုံးကလည်းသူတို့ကျွန်တော်စိတ်ဝင်စားလို့ပြီးတာဒါပဲဟုတ်ပြီလားအဲ့ဒါကြောင့်မလို့ကျွန်တော်ကဘာမှသူတို့ဘာမှတုတ်ပြန်စရာအကြောင်းမရှိဘူးရှင်းရှင်းလေးမရှင်းပါသေးလောက်ပါစေအေးစစ်စစ်ပဲဟုတ်ပြီလားဘာဖြစ်ဖြစ်ဗျာကျွန်တော်ပြောတဲ့စကားလုံးတော့သူတို့တနေကုန်တွင်းနေမှာပဲကျွန်တော်ပြောတဲ့စကားလေးကိုတော့သူတို့တနေကုန်တွင်းနေမှာပဲဒါပဲအရှင်းဆုံးပြောပြရလीဟုတ်ပြီလားတွေးပါနောက်တွေးတဖြည်းဖြည်းနဲ့လည်းတို့အခုနားမလည်လို့ရှိရင်လည်းနောက်ဆိုလို့ရှိရင်တို့တဖြည်းဖြည်းတဖြည်းဖြည်းနဲ့တို့ရဲ့ဘဝတွေကိုနားလည်လာပါလိမ့်မယ်။နားမလည်လာလို့ရှိရင်လည်းမြမမြေပေါ်မှာလည်းအခုအမိုက်တွေရှင်းလင်းနေတာလည်းရှိအဖွဲကလည်းတတ်တတ်ရှိတဲ့အတွက်ကြောင့်တို့ရှင်းလင်းခံရမှာပဲ။ဒါပဲကြံတော့တယ်။နော်
โอเคကဲကျေးဇူးတင်ပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ပါအခုဆိုလို့ရှိရင်အကြံဖတ်စစ်ကောင်စီဒီအရေးချင်းလုံးဝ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 မရှိဘူးဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှစင်ကာပူဝန်ကြီးချုပ်တွေကစပြောလာပြီနော်အာဆီယံအဖွဲ့တွေကိုယ်တိုင်ကပြောလာပြီအဲ့ဆိုလို့ရှိရင်အကြံဖတ်စစ်ကောင်စီအတောင်ဝိုင်းပုံကိုယ်တွေဒီသဘောပေါက်နော်သဘောပေါက်ပါအဲ့နော်သူတို့ကဒီအကြံဖတ်စစ်ကောင်စီကိုမြောက်ပေးနေတဲ့ပေါ့နော်အချောင်ရအချောင်တို့အချောင်စားနေအဖွဲ့တွေကလည်းတတ်တတ်ရှိတယ်မလားအဲ့ဒါလေးကြောင့်အကြမ်းမစစ်ကောင်စီဒီသူတို့ရဲ့မူလနေရာဝင်မရသေးတာပါအဲ့ကြောင့်ဘာသာပြေဆိုမှုအတွဲတွေကနည်းနည်းမှားနေတယ်လို့နော်ကိုနေရာကိုမသိကိုနေရာကိုနော်အဲ့ဒါပဲအဲ့တော့ကိုနေရာကိုမသိကိုနေရာကိုမနေတဲ့ဒီအကြမ်းမစစ်ကောင်စီအဖွဲ့တွေဒီနောက်ဆုံးတော့ရလက်ကပါလေအဲ့တော့ဒီအကြမ်းမစစ်ကောင်စီကိုမှီတွေ့နေကြတဲ့မှီခိုနေကြတဲ့ပုဂ္ဂိုလ်တွေဒီဘာမှအုံနောက်တယ်မရှိဘူးเนาะညီမငွေကြီးတက်လာသလားအကြမ်းမစစ်ကောင်စီအုပ်ချုပ်တဲ့အချိန်ကနေစပြီးဒီနေ့ဒီချိန်ထိညီမငွေကြီးတက်လာသလားညီမငွေတန်ဖိုးတက်လာသလားညီမငွေတန်ဖိုးတက်လာညီမငွေတန်ဖိုးတက်မလားဒီနေ့ဒီချိန်ထိညီမငွေတန်ဖိုးဒီစုတ်ပက်တက်နေတာပဲအောက်ခုကျနေတယ်เนาะအဲ့တော့အခုကျွန်တော်ရဲ့ဒီ live ကိုဝင်ရေးပြီးတော့မှအစဲတက်တက်ဝင်ရေးတဲ့ကောင်တွေအားလုံးပတ်စံတန်ဖိုးတို့နားမလဲပတ်စံတန်ဖိုးလည်းနားမလဲပတ်စံရဲ့အပြောင်းလဲလည်းတို့မသိသူတို့အုံနောက်တွေကျွန်တော်ဒီထဲမှာ comment လာကြီးကြားတဲ့ကောင်တွေအားလုံးပတ်စံရဲ့ range နှုန်းထားဒါတွေသူတို့နားမလဲဘူးမြန်မာငွေကြီးကြီးဒီကြတလားတက်တလားဆိုတော့လေသူတို့စိတ်ဝင်စားသူတို့ရဲ့သူတို့စိတ်ဝင်စားတာအကြမ်းမစစ်ကောင်စီကိုဘုံမနေရရင်ကျေနပ်နေအချိန်တိုင်းအချိန်တိုင်းအကြမ်းမစစ်ကောင်စီကိုဘုံမနေလူဆိုတာအုံနောက်ရှိတယ်အတွေးခေါ်ရှိတယ်စဉ်းစားရမယ်ကိုတုံးနေတဲ့ငွေကြီးဒီတကယ်ကိုတောင်မိုးရှိတလားပြီးလို့ရှင်တောင်မိုးကဘယ်ကိုရောက်နေလဲသူတို့နားမလဲဘူးအကြမ်းမစစ်ကောင်စီကလည်းဒီဘောမနေတဲ့အတိုင်းဝိုင်းတဲ့ကိုဘယ်နိုင်ငံကိုလိလာခီခေါ်သွားလဲဘယ်နိုင်ငံကိုတော့ဘလို့ဖွံ့ဖြိုးတိုးတက်မှုတွေနဲ့ပတ်သက်ပြီးတော့မှအသိပညာတွေဖွံ့ဖြိုးတိုးတက်မှုတွေကိုခေါ်ပြသွားဘူးလေမခေါ်ပြသွားဘူးဒီတိုင်းပဲဟောင်ဖို့တက်တက်ပဲမွေးထားတာလေအဲ့တော့ဒီအချမ်းမစစ်ကောင်စီကလုံးဝမခေါ်သွားဘူးသူ့ရဲ့လူတွေအားလုံးတော်တော်များများကိုအဲ့တော့အခုဒီမှာ comment တွေဝင်ရေးဆဲဆိုနေကြတဲ့သူတွေအားလုံးဘာနိုင်ငံတကာအမြင်လည်းမရှိဘူးနောက်ငွေကြီးတန်ဖို့လည်းသူတို့နားမလဲငွေကြေးဒီကိုတုံးနေငွေကြေးဒီအချိန်နဲ့မြဘလို့ပြောင်းလဲနေတယ်လေဖွံ့ဖြိုးနေလဲဆိုတော့တို့မသိဘူးဒီမှာဆိုလို့ရှိရင်တို့သူ့ရဲ့ဒီဟိုဆိုင်ကြီးတွေရှိရဗျာအဲ့ဒီဆိုင်တွေမှာဆိုလို့ရှိရင်သူ့ရဲ့ဈေးကမ္ဘာဈေးကွက်အလိုက်ဈေးနှုန်းတွေပြောင်းသွားတယ်အခုမြန်မာငွေကြေးဆိုလောကကြတယ်အဲ့ဒါမျိုးကြတယ်ဘာကြောင့်ကြလဲဒီအချက်မဲ့စစ်ကောင်စီအုပ်ချုပ်တဲ့တောက်လျှောက်ကနေပြမဒီမြန်မာငွေကြေးကြမှုကြတယ်လေအဲ့ဒါပဲအဲ့ဒါကိုပဲကြည့်လိုက်အချက်မဲ့စစ်ကောင်စီဒီတရားဝင်နေမဝင်ဘူးပေါင်းဝင်နေမဝင်ဘူးအုတ်ထုတ်နိုင်နေမအုတ်ထုတ်နိုင်ဘူးဆိုဒီတစ်ချက်ပဲရှိအဲ့ဒါကိုမျက်စိစုံနေပြီးတော့မှဘောလီမာမဘောလီမာလိုက်ရမှဘောမာလိုက်ရမှမပင်းမာလိုက်ရမှအေးကိုတုံးနေတဲ့ပတ်စံကတံမိုးတက်လာလားမတက်လာဘူးလားသူတို့လုံးဝမစင်စားဘူးအုံနောက်ထဲမှာလည်းသူတို့မရှိဘူးငါတို့တုံးနေတဲ့ပတ်စံကတံမိုးတက်လာသလားငါတို့တုံးနေတဲ့ဒီငွေကြီးကတံမိုးတက်လာတစ်စက်မှသူတို့မစင်စားဘူးတစ်စိမ့်မှမစင်စားဘူးအဲ့လိုမျိုးဒါပဲအခုဒီအချက်မဲ့စစ်ကောင်စီဒီတက်လာတယ်လားသူတို့အုပ်ချုပ်တဲ့တောက်လျှောက်ညီမငွေကြီးလုံးဝတက်မှာပေါ့အောက်ဆုံးပဲစုပ်ပြတ်တက်နေတာပဲအောက်ဆုံးစိတ်မဆိုးနဲ့စုပ်ပြတ်တက်လို့စုပ်ပြတ်တက်တဲ့ငွေကြီးတောင်မှုဖြစ်နေတာအဲ့ဒါတခါလေးပြောပြတာဟုတ်ပြီလားနော်အဲ့ဒါပဲအဲ့တော့ကိုယ့်ရဲ့ငွေကြီးတွေကစားတံမှုတက်လာသလားမတက်လာသလားဆိုတာဒါခင်ဗျားတို့စဉ်းစားခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘက်ကဘောတော့မတော့မပေါ့ဒါပေမဲ့ထမင်းစားပြီးအုံနောက်ရှိရှိနဲ့မကြမှာဘောမတာတော့မှအုံနောက်မရှိဘဲနဲ့မကြတဲ့အတိုင်းပိုင်းကိုကျွန်တော်တို့ကတော်ရိုးပြောရခက်တယ်အချမ်းမစစ်ကောင်စီအဖွဲ့တွေကိုခင်ဗျားတို့ဘောမမပါနဲ့လို့ကျွန်တော်မပြောပါဘူးခင်ဗျားတို့စိတ်ကြိုက်မားကြပါဒါပေမဲ့ထမင်းလေးစားပြီးအုံနောက်ရှိရှိနဲ့မားစမ်းပါငွေကြီးတောင်မှတံမိုးတက်လာမတက်လာဆိုတာတောင်မှစုံဖြတ်ချက်မချတတ်တဲ့ကောင်တွေကအချမ်းမစစ်ကောင်စီဘိုးဘယ်ဝဇုပ်ပြီးမျက်စိမိတ်ပြီးမားနေတယ်ဆိုတော့ကခင်ဗျားတို့ဘောမနေတဲ့ကောင်တွေအားလုံးကလည်းဘလို့မှတွန်တင်ပေးလို့မရကျွန်တော်မိုင်းရိုင်းတဲ့စကားတိတ်မပြောချင်တာနော်ဘလို့မှတွန်တင်ပေးလို့မရအလုံးမလမ်းပြပေးလို့မြအဲ့လိုအဖွဲငွေကြီးရကြိတ်ကိုတုံးနေတဲ့ဟာခင်ဗျားတို့မှပြောတတ်တာပါလေစောက်ယူပြောတတ်မယ်เนาะခင်ဗျားတို့ဘက်ကကြက်မပြည့်ဘူးပြောတတ်မယ်ခင်ဗျားတို့မှအစဲပဲရှိအစဲတလုံးပဲအဲ့ဒါမျိုးနောက်ဆုံးခင်ဗျားတို့စိမ့်စိမ့်နဲ့ခင်ဗျားတို့ဘဝတွေဆင်းရဲတယ်အခုအကြမ်းမစစ်ကောင်စီကိုဘုံမနေတဲ့ကောင်တွေအားလုံးချမ်းသာတယ်ဆိုရဲအတိုင်းဝမ်းမရှိဘူးအကုန်လုံးဆုတ်ပြတ်တတ်နေပါပဲအကုန်လုံးကျူးကျော်တဲရကောင်တွေအကုန်လုံးဟိုလွင့်ဒီလွင့်ဟိုနာကလေးကြီးဟိုနာနေစာအဲ့ဒီအတိုင်းဝိုင်းနေပြီပဲရှင်းလားအဲ့ခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့တွေအားလုံးအ
အဲ့ဒီအတိုင်းပဲပြီးတော့ကျွန်တော်ရဲ့ live ကိုခင်ဗျားတို့စိတ်ဝင်စားတယ်ကျွန်တော်တို့ရဲ့စကားကိုနားထောင်တယ်ခင်ဗျားကျွန်တော်ရဲ့မျက်နှာကိုမတွေ့ရမမြင်ရအောင် comment လေးတွေတစ်ခုပြီးနောက်နဲ့တစ်ခုခင်ဗျားတို့ဝင်ရေးတယ်ဝင်ရေးတဲ့ comment တွေကနေတဲ့မြန်မာကိုခင်ဗျားတို့တွေဒီအင်မတန်ကြွေနေလို့အင်မတန်သဘောချလို့အင်မတန်ကြိုက်လို့ညောင်ရီကမပြောတဲ့စကားတွေနေတဲ့မြန်မာပြောလို့ခင်ဗျားတို့အရန်ကြွေပြီးခင်ဗျားတို့ comment ဝင်ရေးတာမြမအတန်မပြောတဲ့စကားလုံးတွေကိုခင်ဗျားတို့တွေဒီကနေတဲ့မြန်မာပြောပြတဲ့အခါကျတော့နေတဲ့မြန်မာကိုခင်ဗျားတို့တွေဒီ comment တွေဝင်ရေးပေးတာဟုတ်ပြီလားโอเคဟုတ်ပြီလားအဲ့တော့ခင်ဗျားတို့အကြမ်းမဆက်ဟာမပန်းငါဒီတိုင်းမဲ့ငါမင်းတို့မင်းတို့ comment တွေရေးတဲ့အရာတွေအားလုံးငါအတိမတ်ပြူတယ်မင်းတို့ဆဲခြင်းဆဲအော်ခြင်းအော်လောင်ခြင်းလောင်ငါကမင်းတို့ comment တွေကြိုက်တော့လာမှငါခွင့်ပြုထားတယ်ငါကအေးအေးဆေးဆေးပဲမင်းတို့ခွင့်ပြုထားတယ်အဓိကပါလေဆိုငါတို့တောင်းဝင်ရင်တင်ပေးမယ်ငါတို့တောင်းဝင်ရင်မြန်မာနိုင်ငံတောင်းဖို့အကြောင်းတွေတင်ပေးမယ်မြန်မာနိုင်ငံမှာဘယ်ပုဂ္ဂိုလ်ကတော့တံပိုးမရှိဘူးဘယ်ပုဂ္ဂိုလ်ကတော့တံပိုးရှိတယ်ဘယ်ပုဂ္ဂိုလ်ကတော့ဘလို့အလွဲအုပ်ချုပ်နေတယ်ဘယ်ပုဂ္ဂိုလ်ကတော့ဘလို့မျိုးငါတို့ဒါပြောရမယ်နားထောင်တာမနားထောင်တာမင်းတို့အပိုင်းဟုတ်ပြီလားမြေပြင်မှာလည်းမင်းတို့ရှင်းထုတ်မဲ့အဖွဲ့ရတယ်တသက်ရှိပြီးသားဖြစ်တဲ့အတွက်ကြောင့်ငါတို့အလုပ်ကငါတို့စက်ပြီးလုပ်ပါတယ်ဟုတ်ပြီလားတော့ငါတို့အလုပ်ကပါလဲဆိုလို့ရှင်ပြောပြရမယ်အလုပ်ကငါတို့ပြည်သူလူထုကပြောပြရမယ်ဟုတ်ပြီလားအဲ့ဒါမျိုးအဲ့တော့မင်းတို့ပါတာမင်းတို့စောက်ယူပဲဆဲဆဲဘာပဲဆဲဆဲငါတို့ကခွင့်ပြုတယ်ဟုတ်ပြီလားရှင်းရှင်းပဲပြောပြရလေငါတို့ကပြည်သူလူထုကိုတံမိုးထားတယ်လေမင်းတို့ကမင်းတို့အဲဝနဝနဝနရေမင်းကတော်တော်လေးကိုဟိုဟာဖြစ်နေဟလားတော်တော်လေးအဲ့လိုမျိုးဇောင်းထားနေရောဟလားယော့ဝနဆိုတဲ့အကောက်ပိုက်ရှင်ကိုနည်းနည်းလေးပညာပေးလိုက်မယ်နော်ยาๆไอ้มาวนะอบายอมาอบตาอบตาล่ะตะมีล่ะไม่ถูกอบอูเด้ไอ้มาลีเนี่ยทูขึ้นโหลเด้ไอ้มาคอมเมนต์เนี่ยจิ๋วไอ้มาวนะวนะสู่เด้อกောက်ป่ายရှင်ก็อบอูเด้ลีเนี่ยทูขึ้นโหลเด้ไม่ถูกเนาะ तू คอมเมนต์ยีได้ไอ้แม้เราก็มั่นไปล่ะวนะสู่เด้อกောက်ป่ายရှင်อบอูลีလီနဲ့ထိုးခြင်းလို့တဲ့မသိဘူး तू comment ရေးတဲ့အတိုင်းပဲကျွန်တော်တို့ကဒီမှာရေးပေးလိုက်တာပြောလို့လည်းမရဆိုလို့လည်းမရဆုံးမလို့လည်းမရဘလို့မှတုံ့တင်ပေးလို့လည်းမရအောင်ဒီဝနာကိုလေအဲ့ဒါ तू ကဘာပြောလဲဆိုတာအဘကိုလီနဲ့ထိုးခြင်းလို့တဲ့ကြည့်အောင်ပါဘလို့လုပ်မလဲဟင်ကြည့်အောင်ဟာအဲ့ဒါအဘသားသမီးတွေနော်အဲ့ဒါအဘသားသမီးတွေမဟုတ်သူတို့ကဒီ live တခုပြီးလို့ရှင်နောက် live တခုပြီးရင်သူတို့ကပဲဟိုဟာပဲဖြစ်တယ်ကြည့်အောင်ဟောကြည့်အဘသားသမီးတွေဆဲနေတာကြည့်စမ်းအဘသားသမီးတို့အဘအဆဲပဲတင်ပြထားလားအဆဲတွေကြီးပဲတင်ပြထားလားစစ်တပ်ထဲမှာအဆဲပဲတင်ပြရလားကချင်ကရကင်ချင်းဗမာမော်ရကိုင်ရှမ်းရဲ့တံပိုးတွေမတင်ပေးဘူးလားမြန်မာနိုင်ငံရဲ့တံပိုးတွေမတင်ပေးဘူးလားဒီလိုအစဲဆဲပေါင်း100နီးပညာတွေတင်ပေးတာလားအဘတို့စစ်တက်ကတော့အစဲပေါင်းနီးပညာတွေတင်ပေးတာလားရုပ်မာမီနီးပေါင်း100တင်ပေးတာလားတိုင်းရင်းသားတွေကိုသွေးခွဲတက်တဲ့ပညာတွေကိုတင်ပေးတာလားအဘတို့ရဲ့စစ်တက်ကတော့အဘတို့ရဲ့အတိုင်းဝိုင်းအဘတို့ရဲ့ခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်လို့အဘတို့ကပဲပြောနေတယ်။ဒါပေမဲ့ဒီလိုမျိုးဆဲတယ်ဆိုတဲ့အကောင်ကြီးအားလုံးကြီးလိုက်မယ်ဆိုလို့ရှိရင်အဘကြီးလေအခုလည်းကြီးမှာအဘသားသမီးတွေဆဲတာနော်အားကြောင့်ပြောတာဗောဒီကောင်ကြီးအင်မတန်ဆဲလာပြီဆိုလို့ရှိရင်လေပြည်သူလူထုဆိုလို့ရှိရင်လုံးဝမယူသိမ်မလေးစားအောင်အမင်းအွန်လိုင်းပုံပြလိုက်အသေးကြောင့်တို့အိမ်မှာရှစ်ခိုးကိုးကွယ်ထားတဲ့ဖယားစင်ရဖယားထက်တော်မှာအသေးကြောင့်မင်းအွန်လိုင်းကိုတို့ကိုးကွယ်နေဖယားထက်ကြောက်အသေးကြောင့်မင်းအွန်လိုင်းပုံပြလိုက်အသေးကြောင့်အဲ့ဒီဘောမအဖွဲတွေဘောမအုပ်စုတွေမင်းအွန်လိုင်းပုံကိုပြလိုက်မင်းအွန်လိုင်းပုံကိုပြလိုက်လို့ရှိရင်အဲ့လိုမျိုးသူတို့ဆဲနေတာတွေရက်တက်သွားမယ်သူတို့ကိုးကွယ်နေတဲ့ဖျားတွေထက်ကောအသေးကြောင့်တာဒါသူတို့အကြမ်းမဲ့စစ်ကောင်စီတွေအတိုင်းဝိုင်းပုံကိုတွေအဲ့လိုလာဆဲပြီဆိုလို့ရှိရင်ပြလိုက်နော်အင်ရကိုးကွယ်တဲ့ဖျားထက်သူတို့ကြောက်တယ်အခုဝန္နာဆိုလို့ရှိရင်လုံးဝကြောက်မင်းအွန်လိုင်းပုံပြလိုက်ပြီဆိုတာနဲ့တို့ကြောက်ပြီးထွက်ပြေးသွားပြီ။ဘာလို့ဆိုအိမ်ကကိုးကွယ်တဲ့ဖျားထံတော်တို့ကြောက်တယ်လေ။နော်။အခုဒီမှာကြည့်။ဒါတာတို့ရိုက်တဲ့ဒုံနဲ့တို့ပြန်ရိုက်ပြေးလိုက်တာပဲ။
တခါလဲပင့်ထိုးပြီးထားလိုက်တယ်ဒီ live ကိုသူတို့အကြမ်းမဆက်ကောင်စီအတန်းပိုင်းကတွေ့မှာပဲဒီဝဏ္ဏဆိုတဲ့အကောင့်မှာရှင်လဲသူတို့တွေ့မှာပဲကဲကြည်စမ်းမဆုံးမအောင်လားမင်းအောင်လားမင်းတို့သားသမီးတွေကိုမဆုံးမအောင်လားမင်းတို့သားသမီးတွေမင်းတို့ရဲ့မင်းတို့ body ကိုမနေတဲ့ကောင်နေအသိဉာဏ်မရှိဘဲနဲ့ဘောမနေတဲ့ကောင်နေမင်းတို့အတန်းပိုင်းကောင်နေမင်းတို့မဆုံးမအောင်လားဆဲဆူဆဲဆူမြန်မာနိုင်ငံရဲ့တန်မှုအယောက်မှလည်းမပြောတတ်ဘူးမြန်မာနိုင်ငံအကြောင်းလည်းမပြောတတ်ဘူးတိုင်းသူတိုင်းသားတွေရဲ့တံမိုးကြောင်းလည်းမပြောတတ်ဘူးတခါလာလဲဆဲတခါလာလဲဆဲတခါလာလဲဆဲအဲ့ဒီအဆဲတွေပဲမင်းတို့စစ်တက်ကတို့အတိုင်းဝန်းကသင်ပေးထားလို့ဘောဒီကောင်နေလာဆဲရတာမင်းတို့လက်အောက်ငယ်သားတွေမကောင်းဆိုတာမင်းတို့ကိုယ်တိုင်ကမကောင်းလို့ရှင်းလားရှင်းလားအဲ့ဒါကြောင့်ငါလည်းဒီမင်းအောင်လိုက်ပုံလေးကိုငါနည်းနည်း save ထားလိုက်တာဘာကြောင့်လဲသိလားအဲ့လိုအင်မတန်ရိုင်းဆိုင်တဲ့ကောင်တွေအားလုံးဖျားတရားမသိတဲ့ကောင်တွေအားလုံးမင်းအောင်လိုက်ပုံသာပြလိုက်မင်းအောင်လိုက်ဆိုရင်တို့အမိတွေကုတ်သွားတယ်မင်းအောင်လိုက်ပုံသာပြလိုက်အသေးကြောက်အာသူတို့ comment ကျွန်တော်မဖြတ်ဘူးတခါလေသူတို့အတိုင်းဝိုင်းဘက်ကလည်းအကုန်တွေ့မှာပဲမဖြတ်ဘူးဒါဆိုတော့မင်းအောင်လိုက်ရတက်အတိုင်းဝိုင်းကဒါပဲတင်ပေးထားတယ်ဆိုတော့ဒီလိုသူတို့တက်အတိုင်းဝိုင်းကောင်နေဒါပဲလာဆဲတာလေကြည့်အဲ့မှာဝဏ္ဏဆိုတဲ့ကောင်ခွေးပြေးဝက်ပြေးကိုပြေးသွားတာလုံးဝလာမဆဲရတော့ဆဲလေဟာကောင်ဝဏ္ဏလာဆဲလေလာဆဲပါလားဟက်ကောင်ဘယ်ပြောက်သွားတာလဲအဲ့တော့အချမ်းပတ်စစ်ကောင်စီမင်းအောင်လိုင်းဆိုလို့ရှိရင်ဒီကောင်တွေအတိုင်းဝိုင်းအိမ်မတင်ထားတဲ့ဖျားထက်ကြောက်တယ်နော်အိမ်မတင်ထားတဲ့သူတို့ရှစ်ခုကိုးကွယ်နေတဲ့ဖျားထက်ကြောက်တယ်အဲ့ဒါအမှန်တကယ်ပြောပြတယ်ဒါအရှင်းဆုံးပြောပြပုံသာပြပြလိုက်ဟုတ်ပြီလားအဲ့ဒါပဲနော်အဲ့တော့ဒါပဲသူတို့ရဲ့ရိုက်တဲ့ထုံနဲ့သူတို့ကိုပြန်ပြီးတော့မှပြောပြပြန်တွင်တင်နဲ့ဆုံးမပေးတယ်မြန်မာနိုင်ငံတံမိုးရီအကြောင်းကိုသိအောင်ပြောပြပေးတယ်နော်ဒါကတော့ဒီလိုရှိရဲဒါကတော့ဒီလိုရှိရဲပြောပြတယ်ငွေကြီးတံမိုးရီပြောပြတယ်နော်ဒီလိုကိစ္စတွေဆိုတာအကြောင်းမှတော့မတင်ပြဘူးနော်ငွေကြီးတံမိုးရီမြန်မာငွေတံမိုးဘယ်လောက်ထိကျနေတယ်လဲဘာအကြောင်းကျနေလဲဆိုတဲ့အကြောင်းအရာလေးပြောပြတယ်အဲ့ဒါလဲဆဲတယ်ဆိုတဲ့ဘာတွေညာအုံနောက်ကစဉ်းစားညာအဲ့လောက်ထိမရှိဘူးဆိုတဲ့အခါကျတော့ကျွန်တော်တို့ဘလို့မှတုံတင်ပေးလို့မရအောင်အဲကြောင့်တခါလဲနောက်ဆုံးကြတော့သူတို့ကူးကွယ်နေတဲ့မဲအောင်လိုင်းပုံပြပြီးတော့မှစုံမမှပဲဒီအဖွဲတွေကငြိမ်သွားတော့ဟုတ်ပြီလားအဲကြောင့်မဲအောင်လိုင်းရဲ့ဘေးနားမှာလူကောင်းတယောက်မှမရှိဘူးအားစိတ်ချလူဆိုးတွေကြီးပဲသူတို့ကိုယ်တိုင်ကစားဆဲတာဆိုးတာကျိန်းတာမောင်းတာဘယုတ်တုတ်ကလူမိုက်ပေါင်းမြောက်မြောက်ကအကြမ်းမဆက်ကောင်စီဒီမွေးထုတ်တာလေအဲ့ဒါသဘောပေါက်သူတို့လူသူ့ပုံကိုပဲကျွန်တော်တို့ကပြပေးလိုက်သူ့ပုံနဲ့မှပြီးတာသူတို့တွေကသူ့ပုံလေးပြလိုက်လို့ရှင်ဒီကောင်လေးအားလုံးကြောက်သွားပြီအမိကိုကုတ်သွားပြီရှင်းရှင်းပဲပြောပြပြည်သူကလူစကားပြောတယ်လူလိုသူတို့ဆက်ဆံတယ်လူကဲ့သို့ယဉ်ကျေးတိတ်မွေးအောင်ကျွန်တော်တို့တွေကသူ့ဒါသွန်သင်ပေးရဟုတ်ပြီလားအဲ့ဒါမျိုးလေးကိုတဖြည်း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 နဲ့သင်ပေးတယ်အဲ့ဒါမျိုးအဲ့ဒါလေးတွေကိုသူတို့ယဉ်ကျေးလာအောင်လူကဲ့သို့အဆင့်တန်းမိလာအောင်မြန်မာနိုင်ငံသားတယောက်ရဲ့ကိုချင်းတရားသိခါနဲ့ညီလာအောင်သူတို့တင်ပေးတယ်တင်ပေးလို့မရအောင်အဲကြောင့်တခါတည်းပဲအချမ်းမဆက်ကောင်စီပုံပြလိုက်တော့မှခွေးပြေးဝက်ပြီးပြေးသွားကြတော့ကြောက်လန့်ပြီးတော့ဘာမှပြောလို့မရတော့ပြေးပြီလေအဲ့ကောင်ကြီးမှန်လေဝယ်မှန်လေဟုတ်လားနော်အဲ့လိုမျိုးအဲကြောင့်မင်းအောင်လိုက်ပုံအလကားစိတ်ထားတာမဟုတ်ဘူးဒီကောင်နေမြတ်ပတ်တက်ပြီးဆုံးမလို့မရတော့တဲ့ကောင်နေနောက်ဆုံးကက်ကက်လာအောင်နော်ဆုံးမလို့မရတဲ့ပုံနေဆိုလို့ရှိရင်သွားညော့သွားမင်းတို့လူစိတ်မရှိတဲ့ပုံကူနဲ့မင်းတို့အတိုင်းဝိုင်းနဲ့ကြိုက်တယ်သွားလို့အဲ့တိုင်းအဲ့လိုမြန်ကဲကျေးဇူးတင်ပါတယ်နော်အဲ့တော့ဒါဒီမနက်မှာတက်လာတဲ့တင်းနေရတော့ဒါအားရတယ်မြန်မာနိုင်ငံရဲ့အခြေအနေကတဖြည်းနဲ့ကဘာကြီးတောင်ပြောင်းလဲနေပြီပဲအာဆီယံမပြောင်းလဲနိုင်စရာမရှိပါဘူးအာဆီယံပြောင်းလဲပါလိမ့်ဖြည်းဖြည်းချင်းပေါ့နော်အဲ့တော့အာဆီယံထဲမှာလည်းတို့အချင်းချင်းတူးထက်တန်ယုံမှုတွေဖြစ်ကြပါလိမ့်မယ်အာဆီယံမှာတို့အချင်းချင်းတူးထက်တန်ယုံမှုလာမယ်နော်အဲ့ဒါလေးကိုနည်းနည်းလေးစောင့်ကြည့်ပါဘာကြောင့်လဲဆိုတော့အာနာရှင်တွေအချင်းချင်းလွန်ဆွဲတဲ့ပွဲအာဆီယံမှာလည်းခရင်ရိုက်ပါလိမ့်မယ်နော်ပြုတ်ကွဲပါလိမ့်မယ်နော်လာပါလိမ့်မယ်လူကဲ့သို့စီယုံမရတဲ့အကြမ်းဆက်ကောင်စီနဲ့ပတ်သက်ပြီးအာဆီယံလည်းပြုတ်ကွဲမှာပဲအာဆီယံကိုလည်းကျွန်တော်တို့ပြည်သူလူထုကစိတ်ဝင်စားပါဒါပေမဲ့အာဆီယံရဲ့လက်ွက်တွေတဲမှာကျွန်တော်တို့ပြည်သူလူထုကတော့ဒါနှိမ့်မြုပ်ဖို့မနေပါနဲ့ဟုတ်ပြီလားအဲ့ဒီအမှန်တစင်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းကျွန်တော်တို့တွေက
ဆက်သွားဖို့နော်ပြီးတော့မြမမြေပြင်မှာလည်းခင်ဗျားတို့အတိတဲ့အတိုင်းပဲဘဲကောင်းနေသည်အတကုံတေပြီးကြဆုံးနေလေဒါကျွန်တော်တို့အတိဆုံးပဲဘဲကောင်းနေသည်အတေတယ်ဘဲကောင်းနေသည်ပပတ်ဆက်ဆက်တေတယ်လဲဆိုရဲဟာကျွန်တော်တို့ပြည်သူလူထုအတိဆုံးပဲဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဟာလေးပပတ်ဆက်ဆက်မတေဘူးလားပပတ်ဆက်ဆက်မကြဆုံးဘူးလားတော်လိုင်းကြီးမပြီးတွေ့ပဲဆက်သွားโอเคကျေးဇူးတင်ပါတယ်